တရားနာယူကြတော့ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာတရားနာယူကြတော့ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာကျေးဇူးရှင်ဘဲကိုကြောင့်ဆရာတော်ရှင်သမီးဗျာဒီတန်ကုန်မြို့ကြောက်မြောင်းရာမာကွန်း၌ဒုတိယညဖြစ်သည့်လက်တွေ့ဝိပဿနာတရားတော်များကို1329ခုနှစ်တပူတွဲသာဇံ73ရက်ကြာသာပတိနေ့၌ဆက်လက်ဟောကြားပါတော့ကြောင့်အားလုံးအပေတကပိဋိဗန္ဓကပူဇော်ခြင်းကနာကြတော်မူကြပါခင်ဗျာဘောဟာမြကြောင်မြောင်းကယောဂီတွေကလည်းများတရားကျင့်ကြံအားထုတ်တဲ့ယောဂီပုဂ္ဂိုလ်တွေများတာဟုတ်တရားဌာနတရားဌာနအတိုင်းမှာဦးဇင်းဟာတရားတွေကြားပြီးတရားတွေဟောလာခဲ့အထက်မြန်မာပြည်ကြီးလည်းအလုံးမုံရွာတို့လည်းကြားခဲ့တက္ကမတွေက1000လောက်ရှိရင်တက္ကာတွေက300လောက်ပဲရှိတယ်တရားဌာနတိုင်းတရားဌာနတိုင်းဓမ္မတွေကဒီများတယ်တရားတွေကတော့နည်းတယ်ဓမ္မတွေကစေတနာသံဃာကိုတရားလည်းရှိဓမ္မကြီးတွေကတရားဌာနတိုင်းတရားဌာနတိုင်းမှာဖြစ်ဓမ္မတွေကြီးကများဒါကြောင့်မလို့လည်းပဲနတ်ပြည်6ထားလည်းဓမ္မတွေကများတယ်ဓမ္မကြီးတရားတွေကနည်းပညာအထောက်ပြန်တော့လည်းတရားဌာနမှာဥစဉ်သဲကူမှာဓမ္မတွေကများတယ်တက္ကမတွေကနေတိုင်းနေတိုင်းအားထုတ်နေတယ်သီလရှင်တွေဓမ္မတွေကပဲများတယ်ဗျာတက္ကကြီးတွေကဘယ်နှယောက်ရှိလဲ10ယောက်15ယောက်ဒါပဲရှိတယ်ဓမ္မကြီးတွေကတော့များပါတယ်တက္ကတည်း40 50 60 80ဓမ္မကြီးတွေကများတက္ကကြီးတွေကနေတယ်တရားဌာနတိုင်းဌာနတိုင်းမှာဖြစ်ဓမ္မကြီးတွေကများကြတယ်အဲ့တော့ဓမ္မကြီးတွေကလည်းโอเคมอนเลยกูပြောကြပေါ့ဗျာနတ်ပြည်သွားရဲ့လဲအတူတူသွားကြရအောင်မြမ20သွားလဲအတူတူသွားကြရအောင်နိဗ္ဗာန်သွားရင်လဲအတူတူသွားကြရအောင်ဘာကြောင့်လဲတဲ့အတူတူသွားဖို့သာသနာကြီးနဲ့မိတဲ့အချိန်ခါမှာဒကမာကြီးတွေကဒကာကြီးတွေကိုသေသေးချာချာပြောပေါ့ဒါကြောင့်မလို့အခုသာသနာကြီးဖိတဲ့ချိန်ကဓမ္မတွေကများလေအရိယာကြီးတွေဖြစ်ကြလေအဲဒီတော့အခုတရားကတော့ဒကာဒကမများဥပဇင်ခန္ဓာရှာထားတဲ့တရားကိုဒကာဒကမများအကျင့်ကအကျင့်နဲ့ဝဲနေတဲ့ပုံပုံတွေသဘောပေါက်ဖို့လာပြီးတော့ကြောင်မြောင်းရက်ွက်ကြီးကိုဟောပြဆုံးမဩဝါဒပေးရတာပါပဲအဲဒီတော့သဘောတွေကိုနားကြပါအဲ့တော့ပညာကတော့ပညာအာဒီပုဂ္ဂိုလ်ပညာကြီးပြောနေတယ်ဆိုပညာပြောမှဒါနဲ့ပရမပေါက်နိုင်ပါလေပညာနဲ့ပရမဟာနှစ်ခုစပ်နေပါလေအဲ့တော့ပရမပြောပါဆိုလို့ရှိရင်ပြမပြောဘဲလက်ပိုက်နေရုံမရှိအဲ့တော့ပညာပြောပြီးမှပရမသဘောကိုပေါက်အောင်ပြောနိုင်ပါလေအဲ့တော့ပညာကိုပြောရမှာပဲအဲ့တော့တရားဓမ္မများတရားကတော့သူတရားမှန်နဲ့ငါတရားမှန်နဲ့ဒီလိုမဟုတ်ပါဘူးမြင့်ကြီး900မြင့်ငယ်900မြင့်ငယ်900ကစီးဆင်းတဲ့ရေဟာဘယ်ဘယ်ဆင်းရမလဲမြင့်ကြီး900လည်းဆင်းရမြင့်ကြီး900ကရေဟာဘယ်ဆင်းမလဲသမုတ်တရားပင်လည်းဆင်းညအဲရောက်တော့ရောက်မှကြည့်ပါပဲမြင့်ကြီး900ကရေဟာသမုတ်တရားအရင်ရောက်မြင့်ငယ်900ကရေဟာမြင့်ကြီး900လည်းကိုဆင်းရအောင်မတားရှိတားရှိရတာပေါ့အဲ့တော့လောကမှာလဲလောကီမှာလဲလောကုတ်တရားနှစ်ဌာနရှိတယ်လောကီမှာလဲခကြီးတွေ بوا နေကြပါတယ်ခကြီးတွေ بوا နေကြတော့လောကီမှာလဲခကြီး بوا ကြတယ်ကုံချောင်း بوا တဲ့ပုံကိုရှိတယ်ဖိုက်ကားနဲ့ بوا တဲ့ပုံကိုရှိတယ်မြင်းလဲနဲ့ بوا တဲ့ပုံကိုရှိတယ်ကားနဲ့ بوا တဲ့ပုံကိုရှိတယ်ယထာနဲ့ بوا တဲ့ပုံကိုရှိပါတယ်လေအမြန်နဲ့ بوا တဲ့ပုံကိုရှိပါတယ်အမျိုးမျိုးဖုံဖုံ بوا လာနေကြပါတယ်အဲ့ဒီတော့တရားဟာဖြင့်သူတရားမှန်နဲ့ငါတရားမှန်နဲ့ဒီလိုမဟုတ်ပါဘူးပညာ ਪਰ မတ်သိသွားပြီတဲ့သဘာဝလက္ခဏာသဘောတရားလေးကိုပေါက်သွားပြီတဲ့သစ္စာ၄ပါးတရားတော်များကြီးရသွားပြီဆိုလို့ရှိရင်ဖြင့်ငင်းဖို့လည်းမလိုပါဘူးသောတာပန်သောတာပန်ခြင်းဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ချင်းအတူတူသရဂံသရဂံခြင်းကာမရာဂခေါင်းပါတဲ့ပုဂ္ဂိုလ်ချင်းအတူတူအနာဂံကြရတော့သောတာမရှိတဲ့ပုဂ္ဂိုလ်ကြတော့အတူတူ
အရဟတမေအရဟတဖို့ကြတော့ဖြစ်ပြဲရှုစရာမရှိတဲ့ပုဂ္ဂိုလ်အာသဝကုန်ခန့်သွားတဲ့ပုဂ္ဂိုလ်ကြတော့ညင်းစရာမလိုတော့ဘူးညင်းနေရသေးလို့ရှိရင်ဟုတ်ကောမဟုတ်သေးဘူးလို့ဒါတခိချမှဒါကြောင့်မလို့တရားကတော့အကုန်လုံးတရားကြီးပဲသူတရားမှန်နဲ့ငါတရားမှန်နဲ့ဒီလိုမဟုတ်ပါဘူးအကုန်လုံးတရားကြီးဘုရားကဘယ်လိုဟောထားလဲတရားဟာတရားသဘောပေါက်ပြီဆိုတော့အကုန်လုံးတရားကြီးပဲဘုရားရှင်ကိုတော်မြတ်ကြီးကဟောထားတာအကုန်တရားကြီးဟောထားတော့ဘယ်လိုဟောထားလဲမြင်တာလည်းတရားကြားတာလည်းတရားနားတာလည်းတရားစားတာလည်းတရားထိတာလည်းတရားသိတာလည်းတရားမြင်တာလည်းအသင်္ပရမကြားတာလည်းအသံပရမနားတာလည်းအနံပရမစားတာလည်းယတာပရမထိတာလည်းအတွေ့ပရမသိတာလည်းဓမ္မပရမပရမကြီးပဲမြင်တဲ့အပေါ်မှာပရမမမြင်ကြတော့ပညာကြီးထင်နေကြဒါကြောင့်မလို့အထင်မှအမမအယူမှအစွဲမှတွေဖြစ်ကုန်ကြ။ပညာရှိထင်တာကိုမြင်တာကတော့ ਪਰ မတ်ပါပဲ။သဘောတရားအထင် ਪਰ မတ်။မြင်ပြီးတော့ပြက်တယ်၊သိပြီးပြက်တယ်။ခံစားပြီးတော့လည်းပြက်တယ်၊ဖောက်ပြန်ပြီးတော့လည်းပြက်တယ်။ပြက်တာ၊ဖြစ်တာ၊ပြက်တာကိုမသိဘူး။မသိတော့မြင်တဲ့အပေါ်မှာအထင်မှအယူမှအမမအစွဲမှဖြစ်သွားတာပေါ့။ဒါကြောင့်လည်းပညာထင်လိုက်။ပညာရှိထင်။ဒါကြောင့်မလို့တရားဆိုတာကသဘောပေါက်သွားပြီဆိုအကုန်တရားကြီးပါပဲလို့ဝိတ်ဆိုင်။အဝိတ်ဆိုင်ဝိတ်တာမထာနာရှိအခုကြောင်မြောင်းရွက်ွက်ကြီးကတော့တရားသမားကြီးများလုံးလို့ပြဉ္ညာပြောမှပရမတ်ပေါက်တယ်အဲဒါဝိဇ္ဇာဉာဏ်นี่အသိစိတ်ကလေးတွေပြဉ္ညာကတော့ပြဉ္ညာပြောမှသာပရမတ်ပေါက်မှမှာဟုတ်အဲဒါအသိစိတ်ကလေးတွေကိုဥဒင်းကလည်းခန္ဓာကိုယ်ရှာလိုက်တော့ကိုယ်စိတ်ကိုစစ်လာတော့ဒကာဒကမများလည်းစိတ်ပဲဟောမယ်စိတ်ကလေးတွေကိုနာကြပါလို့စိတ်သဘောတရားလေးတွေအဲဒါပြောနေရတာကတော့ပြဉ္ညာပဲပြောရမှာပညာပြောမှသာနဲ့ ਪਰ မတ်ပေါ့မယ်အဲ့ဒီတော့ဥပဒေတို့လည်းအတိတ်ကလာတော့မှစိတ်ကိုစစ်လာတော့စိတ်ကလေးတွေဖြစ်ပုံတွေကိုဒကာဒကာမများကိုပြောပါမယ်ဟောပါမယ်အဲ့ဒီတော့သဘောပေါက်အောင်လို့ဘာကြောင့်ဘုရားရှင်ကိုတော်မြတ်ကြီးကစိတ်ပဲဟောတယ်အသည့်တစ်လုံးအမြတ်ဆုံးဒီလိုဟောအသည့်တစ်လုံးအမြတ်ဆုံးဟောတော့အမှန်လိအမှားလိအဲ့ဒီကိုအဲ့တော့ဟောတာပန်ဆိုတာလဲတဲမကြဘူးတရားဓမ္မများအသိမှန်သွားတယ်အဲ့တော့ဟောတာပန်တရားကံအနာကံယဟန္တာတဲ့ပြင်းပြပြောတာနော်ပရမသဘောလို့ကတော့ဟောတာပန်လည်းမရှိတရားကံလည်းမရှိအနာကံလည်းမရှိယဟန္တာလည်းမရှိယုံနဲ့နာနဲ့သာရှိဖြစ်တာပြက်တာသဘာဝလက္ခဏာသာမြင်ညာသဘောတရားသာရှိပညာပြောရမှာကိုပညာပြောမှာသောတာပန်ပြောမှာသောတာပန်စိတ်ကိုထွက်လာအဲ့ဒီလိုသဘာဝလက္ခဏာတွေသဘောတရားတွေစိတ်ခင်နာကြပါအဲ့တော့တရားဓမ္မများတရားကျင့်တဲ့ပုဂ္ဂိုလ်တွေကအခုမှကြောင်မြောင်ရွက်ွက်ကတရားကျင့်တဲ့ပုဂ္ဂိုလ်တွေများပြားလို့ပါဗျာစိတ်တွေကိုဟောကြအဲ့တော့အရေးကြီးဆုံးကတော့တရားကတော့သူတရားမှန်တယ်ငါတရားမှန်တယ်ဒီလိုမဟုတ်ပါဘူးတရားဟာသဘောပေါက်သွားပြီဆိုရင်ညင်းဖို့လည်းမလိုပါဘူးအဲ့တော့သဘောပဲအရေးကြီးတယ်အဲ့တော့တရားဓမ္မများသုလသောတာပန်နဲ့ပြင်ရလို့မသိမသောတာပန်နဲ့မသိမသောတာပန်ဆိုတာကစာရဲပါရှင်မပါမယ်မဟာသောတာပန်နဲ့သောတာပန်နေရာလဲတရားဓမ္မများစိတ်ကိုသိလာတော့သောတာပန်နေရာလဲအများကြီးပြစိတ်တည်ပြောတာနော်သောတာပန်နေရာသတ္တခတ်တုံနဲ့ဟိုသူများပြောတယ်ပြောတာရှိတယ်ဥပဒေကတော့မသိပါဘူးစာလဲမတတ်ပါဘူးမတတ်တော့သတ္တခတ်တုံသုလာသောတာပန်နဲ့အဲဒါသတ္တခတ်တုံသုလာသောတာပန်သတ္တခတ်တုံမသိမသောတာပန်သတ္တခတ်တုံမဟာသောတာပန်စာထဲမှာတော့ကောလာကောလာဆိုလားဘာဆိုလားအဲ့ဒါပြောလိပြောတာရှိကြအဲ့တော့သောတာပန်စိတ်တရားအမိအမြင်လေးတရားယောဂီတွေမို့လို့သဘောပေါက်အောင်လို့ပြောပြပါတယ်ဗျာအဲ့တော့သောတာပန်ဟာသတ္တခတ်တုံမဟာသောတာပန်ရှိသတ္တခတ်တုံမသိမသောတာပန်သတ္တခတ်တုံဆိုတာသတ္တခတ်တုံဆိုတာပုံစားရှိပါလေသတ္တခတ်တုံပုံစားဆိုတာကဘယ်လိုလဲတရားဓမ္မများအစကနေပြီးတော့သဘောပြောပြရမှာပေါ့ဗျာရှင်းပုံနဲ့မြင်ပုံနဲ့သိပုံနဲ့စိတ်ကလေးတရားယောဂီပုဂ္ဂိုလ်တွေဟာသတ္တခတ်တုံသုလသောတာပန်နဲ့ဧကပိသသုလသောတာပန်ဧကပိသဆိုတာတခုတည်းရဲ့ရှုသွားတာဓမ္မကိုရှု
အဲ့တော့တတ္တခတ်တော်ဘောတာပံမဟာသောတာပံဆိုတဲ့စိတ်တည်းရဲ့ဧကပိစမဟာသောတာပံစိတ်တည်းရဲ့ဘောတာပံတတ္တခတ်တော်ဘောတာပံသုံးဆောင်ဧကပိစမဟာသောတာပံသုံးဆောင်ဟောသောတာပံတတ္တခတ်တော်အနုဒါသောတာပံရဲ့တတ္တခတ်တော်အလတ်သာသောတာပံရဲ့တတ္တခတ်တော်အမြတ်သာသောတာပံရဲ့စိတ်တည်းပြောတာနော်အခုပြောတာပြဉ္ညာတည်းပြောတာဧကပိစအမြတ်သာသောတာပံဧကပိစအလတ်သာသောတာပံဧကပိစအနုဒါသောတာပံဟောတာပါစိတ်တွေကိုပြောပြဟောတာပါညင်တူသလားတဲ့စိတ်ချင်းလည်းမတူဘူးအခုလာရောက်တဲ့တရားဓမ္မတွေအတိတ်အနာကပစ္စုပန်ကာလ၃ပါးရှိအတိတ်ကာလတုန်းကဒုက္ခပရိဒါဒုက္ခပရိဒါအတိတ်ကာလတုန်းကရှုလာတဲ့ကမ္မထာနေလေနာမ်ကမ္မထာနဲ့ယုတ်ကမ္မထာနဲ့နောက်မှစိတ်တွေခွဲအတိတ်ကာလတုန်းကရှုလာတယ်ပုံကိုအလိုက်ဇလိုက်အလိုက်ယောဂီအလိုက်နှာတလက်ထဲနဲ့ဆေးဖော်တော့ကတော့မရပါဗျာဘာကြောင့်လဲဘုရားရှင်ကိုတော်မြတ်ကြီးကလည်းယောဂီအလိုက်စိအလိုက်ပေးရပါတယ်တရားဆိုတဲ့ဥစ္စာတစ်ခုကြီးရဲ့ပေးလို့မရပါဘူးဘာကြောင့်လဲတဲ့အတိတ်ကရှုလာတဲ့ကမ္မထာဟာဖြင့်အခုပြစ္ဆုတ်ပံကာလကမ္မထာ40ရှိတဲ့အ내ကကြိုက်ရတော့လောက်ကြတာပါပဲအတိတ်ကပါလာတဲ့ဗိဘာကနမိတ်ဆိုတော့ပေါ်ရပါလေအတိတ်ကလာတော့ကအခင်းကမ္မထာရှုလာတဲ့ပုဂ္ဂိုလ်ကအခုပြစ္ဆုတ်ပံကာလရှုလိုက်တဲ့အချိန်ခါမှာသတိပဋ္ဌာန်တရား၄ပါးနဲ့ပွားတော်၎င်းလျှောင်းတော်၎င်းစားတော်၎င်းအိတ်တော်၎င်းအာနာပါနာသတိလောသောအကုန်လုံးဟာဖြင့်တတိယရလာပြီတမာရီဥဆောင်ရတမာရီဥဆောင်ရလိုက်တခါပေါ်လာတဲ့နမိတ်ဟာဖြင့်အတိတ်ကလာတဲ့ကံပါလာတာကံပါလာတဲ့နမိတ်တွေပါပဲအတိတ်ကလာတော့ကနံကမ္မထာရှုလာတဲ့ပုဂ္ဂိုလ်ရှိတယ်အတိတ်ကလာတော့ကအတုပကမ္မထာရှုလာတဲ့ပုဂ္ဂိုလ်ရှိတယ်အတိတ်ကလာတော့ကမရဏကမ္မထာရှုလာတဲ့ပုဂ္ဂိုလ်ရှိတယ်အတိတ်ကလာတော့ကယုတ်ကမ္မထာရှုလာတဲ့ပုဂ္ဂိုလ်ရှိပါတယ်အဲဒီတော့အခုပြစ္ဆုတ်ပံကာလသမารိဥဆောင်လိုက်တဲ့အချိန်ခါကျတော့အတိတ်ကာလတုန်းကအသင်းကမ္မထာရှုလာတဲ့ပုဂ္ဂိုလ်ကျတော့ဒုက္ခပရိဒါပုဂ္ဂိုလ်များကျတော့ဗဟိတမြင်လာဘယ်လိုမြင်လာတယ်ဗဟိတမှာအတိတ်ကာလတုန်းကဒုက္ခပရိဒါပုဂ္ဂိုလ်ကိုဒုက္ခပရိဒါပုဂ္ဂိုလ်များကတော့ဘယ်လိုမြင်လာတယ်အာနာပါနသတိကပ်လိုက်တဲ့အချိန်ခါထွက်သဘောဝင်သဘောတွန်းသဘောကန်သဘောလေးကိုအတိတ်လေးကိုက်ထွက်ထားဝင်တာသိရင်သမာရိပဲအဲ့ဒါသမထပေါ့ဗဟိတအစ္စတသဏ္ဍာန်ကတွန်းပေါ်လိုက်တဲ့ဝါယောဗဟိတကကံပေါ်လိုက်တဲ့ဝါယောတွန်းလဘောကံလဘောဓာတ်လေးကိုသိတယ်တွန်းဓာတ်လေးကံဓာတ်လေးကိုဓာတ်လေးတည်းပဲသိတာအဲ့ဒီလိုသိတာတော့တော်တော်ကြာကြာတော့ပြိပါကဆိုတဲ့နမိတ်ကြီးပေါ်လာခဲ့အတိတ်ကရှုလာတဲ့ကိုရှုလာတဲ့ကမ္မထံတရားပေါ်လာဗမာလူပြောတာနော်ဗမာလူပြောမှဗမာလူသိမှာဦးဇင်းကစာလို့လည်းမပြောတတ်ပါဘူးဗျာပါဠိလို့လည်းမရောက်တတ်ပါဘူးဗျာဒါကြောင့်တရားယောဂီပုဂ္ဂိုလ်တွေဟာဖြင့်ဗမာလူပြောမှဗမာလူသိအဲ့ဒီတော့နောက်ကိုလည်းတရားရှင်းတတ်အောင်ဘာကြောင့်လဲတဲ့အတိတ်ကလာတော့ကအသင်္ကမထရှုလာတဲ့ပုဂ္ဂိုလ်ကျတော့အခုတရားထိုင်လိုက်တဲ့အချိန်ခါမှာအာနာပါနသတိကိုယူလိုက်ဘယ်သတိကိုယူလိုက်တဲ့တော့ဝါယောဓာတ်ဤလက္ခဏာသဘောဘုရားကဟောတတ်တယ်ပထဝီဓာတ်တဲ့အာဘောဓာတ်တဲ့တည်သောဓာတ်တဲ့ဝါယောဓာတ်တဲ့ဟောတတ်ကြည့်လေးပါဘယ်ဓာတ်ကိုအရင်တည်လိုက်တယ်လဲဝါယောဓာတ်ဤလက္ခဏာသဘောကိုအစ္ဆတကတွန်းပို့လိုက်တဲ့ဝါယောဗဟိတကကံပို့လိုက်တဲ့ဝါယောကိုအဲ့ဒါတွန်းသဘောလေးကံသဘောလေးကိုသိတာအဲ့ဒါလေးကိုဒါလေးပဲသိတွန်းတာလေးသိလိုက်ကံတာလေးသိလိုက်တွန်းတာလေးသိလိုက်ကံတာလေးသိလိုက်အဲ့ဒါလေးကိုသမာဓိဥဆောင်ရကြပဲဂရိမြဲသွားတယ်နန္တရမသွားတော့ဘူးပဲမှတွန်းတာလေးသိကံတာလေးသိဒါလေးသိနေတော့နဟာလောဘစိတ်ဒေါသစိတ်မောဟစိတ်ကိုမရှိလို့ရှိရင်နန္လေးကအနန္တရှင်ရင်တောက်ပတ်တယ်ရှင်ရင်တောက်ပတ်တော့အတိတ်ကလာတော့ကရှုလာတဲ့ကမ္မထာပေါ်လာတယ်။အသင်းကမ္မထာရှုလာတဲ့ပုဂ္ဂိုလ်ကြတော့ဗိဓာပေါ်လာ။ဘာတွေပေါ်လာတဲ့အသင်းကမ္မထာကဒုက္ခပရိပဒပုဂ္ဂိုလ်ကို။ဒုက္ခပရိပဒပုဂ္ဂိုလ်ဒုက္ခပရိပဒပုဂ္ဂိုလ်ဒုက္ခဝေဒနာဒုက္ခဝေဒနာဒီလိုသိရမယ်။ကမ္မထာပြတဲ့ပုဂ္ဂိုလ်ကဒီလိုသိမှလည်းတရားဟာတွေ့တွေ့။အဲ့ဒီတော့အတိတ်ကလာတော့ကပေါ်လာတဲ့ကမ္မထာကဗိဓာမြင်လာ။ဘယ်လိုမြင်လာ။ဗိဓာမှာအသင်းတွေမြင်လာ။အသင်းရုပ်တရားတွေမြင်လာ။သူကဒုက္ခပရိပဒပုဂ္ဂိုလ်ကိုဒုက္ခပရိပရာပုဂ္ဂိုလ်ဆိုတော့ကမ္မထံတရားပြတဲ့ပုဂ္ဂိုလ်ကသူကတော့ယောဂီကတော့ဒီမဲ့ပညာအာယုံဖြစ်မှာပဲဘယ်လိုဖြစ်မလဲတဲ့ဆရာလုပ်တဲ့လူကဝိပဿနာတင်မပေးနိုင်လို့ရှိလို့ရှိရင်ဖြစ်ဗဟိတကအတိတ်ကာလတုန်းကအသင်းကမ္မထံရှုလာတဲ့ပုဂ္ဂိုလ်ကဗဟိတမှာပေါ်လာတယ်စိန်ဓာရီဝါဓာရီပြာဓာရီမဲဓာရီပရမညာယောင်နေညာယောင်နေစိန်ယောင်နေဓာရီပေါ်လာဓာရီပါတယ်အသင်းရုပ်တရားအတိတ်ကာလတုန်းကဒုက္ခပရိပရာပုဂ္ဂိုလ်များတော့အဲ့ဒီလို
အနာပါနသတိကိုယူလိုက်တဲ့အချိန်ကကြတော့အတိတ်ကရှုလာတဲ့အသင်္ကမထပေါ်လာတယ်ယုတ်ကမထအသင်္ကမထပေါ်လာတဲ့အချိန်ကမှအဲ့တော့အခုတချို့ကတော့ဘယ်လိုပြောကြလဲတဲ့အတိတ်ကဘရကတော့အတိတ်ကိုလည်းမတွေးနဲ့တဲ့မရောက်သေးတော့အနာကစိတ်ကိုလည်းမတွေးနဲ့တဲ့ပြစ်စုံပါပေါ်လာတဲ့ယုတ်နံကိုအမှားမြင်အမှားသိတဲ့အမှားရှုလိုက်တဲ့ဘရကတော့ပြစ်စုံပါဟောတယ်အခုတရားနှလုံးကျင်ညာအထုတ်တဲ့ယောဂီပုဂ္ဂိုလ်တွေအာနာပါနသတိကိုယူလိုက်တော့ပြစ်စုံပါနာယုတ်ပေါ်လာတယ်မျက်စိနဲ့မြင်လာတယ်အသိနဲ့ပေါ်လာပြီတချို့ပြောနေပြောတာရှိတာဟာဒါဗဟိတမလုံးနဲ့ကွာပြင်းညတ်တယ်လို့အဲ့ဒီလိုပြောတာအဲပြစ်စုံပါနာယုတ်ပဲလိုက်ပြီကိုကမ္မထံပဲလိုက်ပြီအတိတ်ကလာတုန်းကအမွေတွေမရတော့ဘူးအမွေတွေသူများစားသွားရောဘာကြောင့်လဲအဲ့ဒါပြင်းညတ်တယ်ကွာပဲလိုက်တဲ့ဘုရားကတော့ဘယ်လိုဟောတာလဲမြင်တာတရားကြားတာတရားနာတာတရားစားတာတရားထိတာတရားသိတာတရားမြင်တာလဲအသင်္ပရမကြားတာလဲအတံပရမနာတာလဲအနံပရမစားတာလဲရတာပရမထိတာလဲအတွေ့ပရမသိတာလဲဓမ္မပရမတဲ့အကုန်လုံးတရားကြီးအဲ့ဒီတော့ပုံပေါ်တွေကပြင်းညတ်ပရမမကွဲတော့ဘယ်လိုဖြစ်လာလဲဆိုတာပြင်းညတ်ဒီပါကွာဗဟိတမနိုင်နဲ့ကွာခန္ဓာကိုယ်ဝေဒနာလိုက်အဲ့ဒီလိုခိုင်းလိုက်တော့ဗဟိတကိုပါလာတဲ့အတိတ်ကာလတုန်းကအမွေတွေပယ်လိုက်ပါကြီးလားအမွေမရတော့ဘူးဘာကြောင့်လဲတဲ့အတိတ်ကာလတုန်းကရှုလာတဲ့ကမ္မထပစ္စုပ္ပန်နာယုတ်ပေါ်လာပြီဒုက္ခပရိဒါပုဂ္ဂိုလ်ကိုဒုက္ခပရိဒါပုဂ္ဂိုလ်အသင်းကမ္မထရှုလာတဲ့ပုဂ္ဂိုလ်အသင်းတွေပေါ်လာတော့ဝိပဿနာတင်မပေးနိုင်တင်မပေးနိုင်တော့ဘယ်လိုဖြစ်လဲတဲ့အဲ့ဒါတွေကပြင်းညတ်တွေပါကွာအဲ့ဒါတွေမရှုနဲ့ခန္ဓာကိုယ်ရှုဆိုတော့ဟောကိုပြုတ်ထားတဲ့အတိတ်ကပါလာတဲ့ကမ္မထပယ်လိုက်ရောတဲ့အဲ့ဒီတော့ဒဂရကမာမြနောက်ကိုရှုတတ်ဖို့ဟာကိုအသိပေးတာပါဗျာ။ဘာကြောင့်လဲတဲ့အရှုကံပေါ်လာလို့ရှိရင်အရှုအာယုံမှန်ပါမှာအဝိဇ္ဇာပညာဝိဇ္ဇာပညာအဝိဇ္ဇာပညာကိုတင်လိုက်ရင်အဝိဇ္ဇာအသိပဲသိဝိဇ္ဇာပညာကိုတင်လိုက်ရင်ဝိဇ္ဇာညာရလေဘာကြောင့်လဲဘုရားရှင်ကိုတော်မြတ်ကဘယ်လိုဟောတာလဲ။ဖောက်ပြန်တဲ့သဘောခံစားတတ်တဲ့သဘောနာယုတ်သာရှိတယ်တဲ့ဒါပဲရှိတယ်တဲ့ဘုရားကတော့ဟောတာအဲ့ဒီတော့အရှုခံအရှုအာယုံမြင်တဲ့အပေါ်မှာဘယ်လိုပေါ်လာတဲ့ဒုက္ခပရိပ္ပဒါပုဂ္ဂိုလ်ဒုက္ခခံစားပြီးနံလားအခြင်းကိုခံစားပြီးခံစားလိုက်တဲ့အချိန်ကမှတရားပြတဲ့ပုဂ္ဂိုလ်ကဝိပဿနာတင်ပေးရဘယ်လိုတင်ပေးလဲဒီစစ်လိုက်လို့ရှိရင်ဘာမြင်လဲတပည့်တော်တော်ဘုရားခန္ဓာကိုယ်တော့မမြင်ပါဘုရားဗဟိတမှာမြင်လာတဲ့စိတ်ဓာတ်ဓာတ်ဝါဓာတ်ပြာဓာတ်ဏီဓာတ်ပရမယောင်ဤမြယောင်ဤအမတန်လှပရင်ကြီးတဲ့ဓာရီကိုမြင်းနေပါတယ်ဖရာလို့ဒီလိုလျှောက်လိုက်တော့အော်ဒီပုဂ္ဂိုလ်ကအတိတ်ကလာတော့မှဒုက္ခပရိပ္ပဒါပုဂ္ဂိုလ်ပါလားအသင်းကမ္မထာပါလားလို့ဆိုတော့ဟောသိရ။ဟောပြစ်ထုတ်ပါသိပြီ။အဲ့ဒီပုဂ္ဂိုလ်ဟာဖြင့်မရှုနဲ့ဆိုလို့လည်းမရဘူးသူမြင်းနေ။မြင်းနေတဲ့ပြစ်ထုတ်ပါနာယုတ်ကိုအဲဝိပဿနာတင်ပေးရ။ဘယ်လိုတင်ပေးဟေးမြင်းတဲ့အပေါ်မှာစိတ်ဓာတ်ပေါ်လာရင်စိတ်နယ်လို့မသတ်မှန်နဲ့မြင်လာတယ်ယုတ်တရားဖောက်ပြန်တဲ့သဘောတရားခံစားစေတတ်တဲ့သဘောတရားပါလားစိညာပေါ်လာတော့စိညာလေးသိယုံလေးတင်သိလိုက်စိညာအစစိညာအလဲစိတ်နဲ့အဆုံးအတိလေးဆုံးတဲ့သဘောလေးကိုလိုက်လိုက်အတိလေးဆုံးသွားလိမ့်မယ်လို့အဲ့ဒီပေါ်မှာစိညာကပေါ်စိညာလေးပြတ်သွားတဲ့နေရာလေးအဆုံးလေးကိုသိလိုက်နေရာပေါ်တော့နေရာလေးသိယုံလေးသိယုံလေးသိနေတယ်လို့မသာမှန်လိုက်တဲ့နေရာလေးသိပြီးတော့နေတာအစနေတာအလည်းနေတဲ့အဆုံးလေးကိုလိုက်လိုက်အသီးလေးဆုံးသွားလိမ့်မယ်ဖြူတာပေါ်လာတော့ဖြူတယ်လို့မသားမှန်လိုက်နဲ့ဖြူတာလေးသိုံနေသိလိုက်ဖြူတာလေးသိပြီးတော့ဖြူတာအစဖြူတာလည်းဖြူတဲ့အဆုံးလေးကိုအသီးလေးဆုံးသွားလိမ့်မယ်ဝါတာပေါ်လာတော့ဝါတယ်လို့မသားမှန်လိုက်နဲ့ဝါတာလေးသိုံသိလိုက်ဝါတာအစဝါတာအလည်းဝါတဲ့အဆုံးလေးကိုလိုက်လိုက်အသီးလေးဆုံးသွားလိမ့်မယ်အဲ့ဒီလိုဖြစ်တာနဲ့ပြက်တာနဲ့ပြစ်တာနဲ့ပြစ်တာပဲသိပြီအစနဲ့အလေနဲ့အဆုံးနဲ့အသီးလေးဆုံးအောင်လိုက်လိုက်ဆိုတော့ဟောသဘောပေါက်သဘောပေါက်လာတော့ပြစ်တာနဲ့ပြက်တာနဲ့ဒီလိုမြင်လားဩစိန်နာကပေါ်စိန်နာကပြက်ပါလားဏီတာပေါ်ဏီတာကလည်းပြက်ပါလားဝါတာပေါ်တော့ဝါတာကပြက်ပါလားမဲတာပေါ်တော့မဲတာကလည်းပြက်ပါလားပရမ ्या ယောင်ပေါ်လာတော့ပရမ ्या ယောင်ကပြက်ပါလား။ဩနေတာပေါ်လာတော့နေတယ်လို့သိတဲ့နာမလား။နေတာလည်းပြက်သွားရောနေတယ်လို့ခံစားတတ်တဲ့နာမရှိတော့ပါလား။ဩနာယုံနာပါတထတိဖြစ်ပြီးတထတိပြက်သွားတဲ့သဘောတရားပါလား။ဟောဒီလိုသိလား။ဝိဇ္ဇာညာရပါလား။ဗဟိတနော်တရားရပုံလေးကိုပြောတာ။သူတရားသူ့ပေးတာကို။အဲ့တော့နေတာပေါ်တော့နေတာကပြက်သွားပြန်ပြီ။နေတာပြက်သွားတော့ဖြူတာပေါ်လာတယ်ဖြူတယ်လို့သိတဲ့နာမ။ကောနနေတယ်လို့ခံစားတတ်တဲ့နံမဟုတ်ဘူးဘဝပြောင်းသွားပြန်ပြီဖြူတာပေါ်လာတော့ဖြူတယ်လို့သိတယ်နံခံစားတတ်တဲ့နံ
Phyu ra ga pye twa do phyu le lo khan sa dat de na ma shi do hu yong na na ba tatha ji phit bi tatha ji pye twa bya mi o phit lai ni ra ga po ni ra ga pye twa de phyu ra po phyu ra ga pye twa de wa ra po wa ra ga pye twa de me ra ga pye twa de paramya yang po do paramya yang ga pye twa de o phit lai ba la o yong ne na ne tatha ji phit bi tatha ji pye ni de tabo dia yong na anit sa tabo dia ba la ho de lo ni yo anitsa mien la anitsa bhaya la ho tha anitsa de dukkha de anatta ho lakkhana yi thong ma bhaya ho tha bhaya ho tha do bahaya ga ni pi do mien ne a paw ma phit tha ne pyet tha ne thi sain ne wa de phyu de me de ma tha man ne ta mat lai yin vedana dana pu paw lai me phit tha ne pyet tha ne da ba thi lo ti ai do ai do vipadana chin ne pauk kwa le phit tha ne pyet tha ne phit tha ne pyet tha ne da ba shu twa do shu twa do ခဏပြစ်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 နဲ့ယုံနာတို့ဤအနိစ္စသဘောလက္ခဏာဝိဇ္ဇာညာရဘယ်လိုရလဲအနိစ္စဝိဇ္ဇာညာတလုံးလေးကိုမြင်လာမြင်လာတော့မျက်စိနဲ့မြင်လိုက်တဲ့အသေးရုပ်တွေဟာခဏမြင်ပြီးခဏပြတ်တဲ့သဘောတရားဒီကလည်းစိတ်နာကပေါ်စိတ်နာကပြတ်တယ်နေတာပေါ်နေတာကပြတ်တယ်ဖြူတာပေါ်ဖြူတာကပြတ်သွားတယ်ဝါတာပေါ်ဝါတာကပြတ်သွားတယ်မဲတာပေါ်မဲတာကပြတ်သွားတယ်ဗရမညာရောင်ပေါ်တော့ဗရမညာရောင်ကပြတ်သွားတယ်အော်ဖြစ်လိုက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 ်အော်ယုံနာနှစ်ပါတထတိဖြစ်ပြီတထတိပြည့်နေတဲ့ယုံနာပါလားဒီယုံနဲ့ဒီနာတထတိဖြစ်တထတိပြည့်နေတာအနိစ္စသဘောပါလားဘုရားဟောထားတာအနိစ္စဆိုတာဒီယုံနဲ့ဒီနာခဏဖြစ်ခဏသေနေတဲ့ယုံနာပါလားလို့ဟောအနိစ္စဝိဇ္ဇညာရလာအနိစ္စဝိဇ္ဇညာရလာတော့ရှုလိုက်တဲ့အချိန်ခါမှာအသင်းကမ္မထမောကနေပြီးတော့အနိစ္စဝိဇ္ဇညာတစ်လုံးနဲ့ရဲ့ဩမြင်လိုက်တာခဏဖြစ်ခဏပြတ်ပါလားအနိစ္စသဘောပါလားအဲ့ဒီလိုမြင်လိုက်တော့အနိစ္စဝိဇ္ဇာညာတစ်လုံးနဲ့ရလိုက်တဲ့ကြပြိုင်နဲ့ထဲအောင်ဝိဇ္ဇာညာရသွားပြီမြင်တဲ့အပေါ်မှာအနိစ္စဝိဇ္ဇာညာတစ်လုံးနဲ့ရလိုက်တဲ့ကြပြိုင်နဲ့တက်ဘုရားကဧကောဓမောလို့ဘုရားဟောတာဧကောဓမောဆိုတာအနိစ္စဝိဇ္ဇာညာတစ်လုံးနဲ့ရလိုက်တဲ့ကြပြိုင်နဲ့ထဲဖွင့်ကြည့်လိုက်ပြန်တော့လဲမြင်တာလဲပြတ်သွားပြန်ပြီအနိစ္စမြင်ပြီကြားလိုက်တဲ့အလံလည်းခဏဖြစ်ပြီးခဏသေနေတာတွေ့ပြီနားလိုက်တဲ့အနံလည်းခဏဖြစ်ပြီးခဏသေနေတဲ့ယုံနာကိုတွေ့ပြီစားလိုက်တဲ့အရာသားလည်းခဏဖြစ်ပြီးခဏသေတဲ့ယုံနာတွေ့ပြီထိလိုက်တဲ့အတွေ့လည်းခဏဖြစ်ပြီးခဏသေတဲ့ယုံနာတွေ့ပြီအနိစ္စလက္ခဏာဝိဇ္ဇာညာတစ်လုံးကိုပိုင်ပိုင်နိုင်နိုင်ကြီးမြင်ပြီဝိဇ္ဇာညာရသွားပြီအဲ့ဒီတော့တကား6ပေါက်ကအာယုံ6ပါးကဖြစ်အနိစ္စဝိဇ္ဇာညာတလုံးနဲ့ဧကကတာတီလိုက်တဲ့ကြပြိုင်နဲ့တဲ့မြင်တာလဲအနိစ္စကြားလိုက်တဲ့အသံလဲအနိစ္စနာနာလဲအနိစ္စစားလိုက်တဲ့အရာသားလဲအနိစ္စထိလိုက်တဲ့အတွေ့လဲအနိစ္စသိလိုက်တဲ့ဓမ္မလဲအနိစ္စအနိစ္စဖြစ်ကုန်အကုန်လုံးအနိစ္စဖြစ်ကုန်ပြီငါမြင်ငါကြားငါသိဒါတွေမရှိတော့ဘူးမြင်တာလဲအနိစ္စကြားတာလဲအနိစ္စနာနာလဲအနိစ္စဒါဒုက္ခပရိပရာပုဂ္ဂိုလ်နော်အဲ့ဒီဒုက္ခပရိပဒပုဂ္ဂိုလ်ကိုအဲဘယ်လိုစိတ်ကလေးတခါပြောင်းပေးရဗျာနဲ့လဲနာယုတ်ကိုတခါတွဲပေးရဝေဒနာကိုတခါတဲ့ခန္ဓာကိုတခါတဲ့ဗဟိတကိုကြည့်လိုက်တော့ကြည့်စရာမရှိတော့ဘူးသို့မှာမြင်တာအနိစ္စကြားတဲ့အတန်နဲ့အနိစ္စခင်းနေပြီအနိစ္စဝိဇ္ဇညာရသွားပြီမြင်တာလည်းအနိစ္စကြားတာလည်းအနိစ္စနာနာလည်းအနိစ္စစားတာလည်းအနိစ္စထိတာလည်းအနိစ္စသိတာလည်းအနိစ္စအဲ့ဒီလိုအနိစ္စဝိဇ္ဇညာဗဟိတကမြင်လိုက်တဲ့ဓပြိုင်နဲ့ခဲဘယ်လိုတခါစိတ်ကလေးပြောင်းပေးရလဲအေးသောကလုံးတော့အနိစ္စတော့မြင်းဒီဝိဇ္ဇာဉာဏ်ရသွားပြီအစ္ဆတသဏ္ဍာန်မဟာဘုတ်ဆိုတဲ့တက်ကြီးလေးပါကိုအသိလေးပြောင်းပေးလိုက်တယ်ဒိဋ္ဌိဖြုတ်ခိုင်းတော့မယ်တက်ကြီးလေးပါပေါ်လာတဲ့ယုံနာကိုတခါအနိကပေးလိုက်တယ်အေးဗဟိတကိုမရှုနဲ့တော့ခန္ဓာကိုတက်ကြီးလေးပါဖောက်ပြန်တဲ့သဘောကိုအဲ့ဒီမှာအသိလေးတင်ပေးလိုက်ဘယ်လိုတင်လဲဝေဒနာတစ်ခုဖြစ်ပေါ်လာရင်အဲ့ဒီဟာကိုအသိနဲ့သာရှုလိုက်တော့လို့ဆိုတော့ဗဟိတမှာမြင်နေတဲ့အနိစ္စဝိဇ္ဇာညာရတော့ခန္ဓာကိုယ်အသိပေးလိုက်တဲ့နာမ်ကိုပေးကြဗဟိတကယုတ်တရားကိုပေးထားတာအစ္ဆတသဏ္ဍာန်ကိုဓာတ်ကြီးလေးပါးကိုဖောက်ပြန်တဲ့သဘောခံစားနေတဲ့နာမ်ကိုပေးပြန်ပြီယုတ်နဲ့နာနဲ့တွဲပေးအဲ့ဒီတော့ဓာတ်ကြီးလေးပါးဖောက်ပြန်လာတဲ့အချိန်ခါကျတော့ဗဟိတမှာအနိစ္စဝိဇ္ဇာညာတစ်လုံးနဲ့ရတာတဲ့သူကအနိစ္စဧကခရာတည်နေအကုန်လုံးအနိစ္စအကြီးသူကတိတ်သိနေတာဓမ္မပေးနေတယ်အနိစ္စဝိဇ္ဇာညာဓာတ်ဘာသေးတာဓာတ်ဘာသေးတော့အစ္ဆတသဏ္ဍာန်ကဓာတ်ကြီးလေးပါဖောက်ပြန်လာတဲ့ရုပ်ဝေဒနာတွေကိုဘယ်လိုရှုလိုက်တဲ့ဟိုမှာအနိစ္စဝိဇ္ဇာညာရတော့
มหาบงจัจจีนี่ว่าพอกเปลี่ยนละတော့ကာကြတော့တင်းသဘောတွေတောင်းသဘောတွေထုံသဘောတွေအောင်သဘောတွေကိုင်သဘောတွေရက်လာတဲ့သဘောတွေရိုစီးတဲ့သဘောတွေပူတဲ့သဘောတွေအီးတဲ့သဘောတွေလုံးတဲ့သဘောတွေကာတဲ့သဘောတွေတัจจีนี่ว่าพอกเปลี่ยนพอกเปลี่ยนละတော့ဗဟိတာမှာအနိစ္စဝိဇ္ဇာညာရနေတော့တင်းတာပေါ်လာတဲ့အနိစ္စပါလာလို့ဖြစ်တာနဲ့ပြတ်တာနဲ့ပဲသိတော့တယ် တင်တာပေါ်လာတယ်အနိစ္စပါလားတောင်းလာတာပေါ်လာတယ်အနိစ္စပါလားထုံတာပေါ်လဲအနိစ္စပါလားအောင်းလာတာပေါ်လဲအနိစ္စပါလားကြိုက်တာပေါ်လာတယ်အနိစ္စပါလားကြက်လာတာပေါ်လဲအနိစ္စပါလားပူတာပေါ်လဲအနိစ္စပါလားအီးတာပေါ်လဲအနိစ္စပါလားလှုပ်လာတာပေါ်လဲအနိစ္စပါလားတွန်းတာပေါ်လဲအနိစ္စပါလားဟောဗဟိတကအနိစ္စဝိဇ္ဇာညာရလိုက်တဲ့ဓမြိုင်နဲ့တဲ့အစ္စတသဏ္ဍာန်ကယုတ်ဝေရဏာတွေကိုလည်းအနိစ္စဖြစ်
娘这龙呢压的不过哈大家看到马多扎帮。这个把飞到的一个这么这苦地的地段的是吧，叫我就变成的少扎帮了没变飞。大家没落啊，你在为啥娘压着一杀扎三郎啊马不在地里把保护。别看呢别看呢啊，你在为啥娘这龙呢压了给这边呢车不黑家的啊，你在啊就这老家龙都把扎帮你呢。哎你说是吧，别亏没压扎帮去。你拿来你咋家拿来你咋拿来来你咋咋拿来你咋提拿来你咋提拿来你咋看那姑娘啊在这里把跑偏拿来电拿来你咋呗，叫拿来你咋呗，冲拿来你咋呗，接拿来你咋呗，奥拿来你咋呗，盖拿来你咋呗，见拿来你咋呗，有戏拿来你咋，不拿来你咋，一拿来你咋，多拿你咋，干拿你咋，你咋为啥呢，这六年下来的这边年前大家看懂马多这帮人说马将来的别亏没压着结果你要爱你说这帮啊叫我就别的说这帮好给我。反正来的这边年里的说这帮好的大家看懂说这帮哎呀六年的那边的哎呀可能不好听。哎呀你想为啥年这六年压力的说这帮了结果我们也不说。哎你说这帮六年那边可能不好。哎呀谁的表达呢啊不表达的今年的表达的干嘛呀，今年阿叔的腰给你不如他不怕我们表达的吧呀。哎呀哎你说的大家看懂说这帮路口的。哎你说这帮啊路边那边也可能不好啊，你说为啥娘压的不过吧，哎呀路边那边可能不好是啊，你说为啥娘这龙年来呀，你拿来你说啊公路的老干龙啊，你说一千里边的这帮我一个个的地方一个什么的呼吸的地点啊，你说一百千里边啊，你说为啥娘压的哎呀把来的把这看懂啊，能咋做这帮路口的啊，能咋做这帮路边那边可能不好是哎说这帮啊谁地表达了这个嘛意地这个意地今天不顾你没路表达哎呦这个这个嘛呀哎呀啊弄啥拉着看懂输了多少吧都得要啥了咋啊弄啥多少吧过哎呦啊拉啥多少吧叫叫叫啊拉啥多少吧啊别人不黑家的你比着苏卡不利比他的你比着多少吧地多少吧你表达这就该说明年你的今天地方我背来就是了不然妈过没面目哎大家都怎么报了要来这个妈妈把这样来的啊被你把抓把我们来这个妈妈呀这块没压不住吧你呢啊你咋加了啊你咋屁股看那个啊在这里把跑偏那里啊你咋呗我啊你咋为啥呢这弄的一个给他提的一个这么的蝴蝶结要你表达几家的毛了一个这么一个这么哎呀一个这么说的为啥呢啊你咋这蝴蝶结的哎你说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 你中的玻璃地来的干的玻璃地来的不要先过到面积的干压的地不长为了那的地不长谁打的地不长什么的地不长这就按照把那怎么差的就有你有的细节怎么差的不要先过到面积的把路段按照把那边没了这就按照把那打的怎么差的吧挂北罗马的样子不如你就有的没有吧不要先过到面积的按照把那修过了没了哎包括来这来一来一包阿那巴那这里我就把它这里把它这样离完了来可能我是这里啊
ตัวนั้นบอกเลยการบอกเลยสิเดี๋ยวสิตัวเราจะทำมาเนี่ยกูเนี่ยตัวไหนเดี๋ยวเช่นเขาอามาเนี่ยกูเนี่ยตัวไหนเดี๋ยวเช่นเขาจะเวรนาดีพี่เวรนาดีพี่แล้วหนาดีพี่กันเนี่ยนั่นเดียวมันเนี่ยไหนเนาะกูเวรนาเปลี่ยนตัวไปข้างด้านไหนพี่เวรนาตัวข้างด้านไหนตัวเวรนาตรีสันยอด เวรนาดีสิปีโดอาซาอะไรสงไลไลเดอดีลีสงสงตัวไปอ๋อสิ่งไรเดียวเนี่ยจีน่าฮะจีน่าปอดอดีเนี่ยลูกขันซาตัดเดนนามาลาเดียวเนี่ยตัวจงข้าเวรนาโกตัวเวรนาจงข้าจงข้าเวรนาเนี่ยไม่รู้ยาละอ๋อตัวจงข้าปีบิดาปุ๊กปุ๊กอ๋อเดียนาปอดอดีเนี่ยลูกตีเดนนามาลา เดินหน้าปอดอดีเนี่ยลูกขันซาตัดเดินนามาชีวาลาเดียวเนี่ยเดินนามเพื่อลายเดียวจงข้าเดียวชีวาลาลูกตะขาเรียกว่าจงข้าเวรนาที่บอกว่าเมียนว่าเมียนว่าอะไรเด็ดจำยังเนี่ยเด็ดแต่จีนีบ้าบอกว่าจงข้าเวรนาเมียนกันไอ้ที่ก็แต่จีนีบ้าพบอย่างไรเด็ดจริงกันมาเดินหน้าปอดอดีเนี่ยเวรนาจงข้าชีวาลาเจ้าหน้าปอดอดีเนี่ยเวรนาจงข้าชีวาลาเจ้าหน้าปอดอดีเนี่ยเวรนาจงข้าขันซาเนียบาลา เจ้าหน้าปอดอดีเนี่ยเวรนาจงข้าขันซาเนียบาลานั่นด้วยนี่เวรนาขันซาเนี่ยนะนั่นเจ้ากูมีนี่อ๋อจงข้าขันซาเนียเดอสะโพดียาบาลาเจ้าหน้าปอดละจงข้าดียาจีเบลเจ้าหน้าปอดละจงข้าดียาจีเบลทงหน้าปอดละจงข้าดียาจีเบลเจ้าหน้าปอดละจงข้าดียาไก่ชาปอดละจงข้าดียาจีบาลานั่นขันซาเนียบาลา เจ้าลาลาปอเลยทุกขาที่อาจิบาลายูซีลาปอเลยทุกขาที่อาจิบาลาปูราปอเลยทุกขาจิบาลาอีราปอเลยทุกขาจิบาลาลูกชาปอเลยทุกขาจิบาลาตัวนาปอเลยทุกขาจิบาลาตัวจุกขาตัวลงเนี่ยวิสัญญาจุกขาตัวลงเนี่ยวิสัญญาจุกขาจีนีบาปอกจุกขาปรีบีบาปอกกูกูสุกจุกขาปรีบีบาปอกกูเจ้าจีนีบาพบเจ้าลาเรจิงขามาสุกอิสระจัสระนังก์นั่นเบี้ยกูสุก ขันซาสิจัดเดจงข้าจีกูเมียนะเมียนอ๋อนายยงนับบ้าเวรนาขันซาเนียเดสบอดียาบาลาจงข้าที่อาจิบาลาลุอิสระจัสระนังก์แต่จีนีบ้าพบยานะขันซาเนียเดจงข้าจีด้วยรอเวสัญญาตะลุงเนียเลยจ้ะจงข้าเวสัญญาตัวตะลุงเนียเอสระจัสระนังก์จงข้าเวสัญญาตะลุงเนียเลยเดจะเวียนเนี่ยเจ้ไปให้ได้ยาบยานอ๋อเช่นยังไงบีเปรูเช่นยังไงอ๋อที่มา เผาเปลี่ยนในยุคการขันซาดัดเดินนายเนี่ยนายยุคนับป้าเปลี่ยนลายเวรนาบาลาจงข้าที่อาจิบาลาดูสิจงข้าเวสัญญาสุกัจจะเอริโดอาเปลี่ยนไปให้ได้เจ้าเจ้าโนเลอ๋อเมียนไรจ้าเมียสิอะไรยุคที่อาบาลาอาเชิงอะไรยุคที่อาบาลานับป้าปองทรงดาเลพาดาเวรนาขันซาอย่าเดจงข้าอาจิบาลาอิสระจักรจงข้าเวสัญญาอย่าเดอาเปลี่ยนไปให้ได้เช่นยังไงเช่นยังไงเดจึงข้าจะเอ๋อดาเลนับป้าปองทรงนาดาเลจงข้าบาเวลาจงข้าเวสัญญาสุกัจ ดาเลนับป้าปองทรงนาดาเลจงข้าบาเวลาจงข้าเวสัญญาสุกัจเอริโดมาไปให้ได้เจ้าเจ้าโนอิสระจัสระนังก์จงข้าเวสัญญาตะลุงเนี่ยไปไม่ไหนไหนยี่อะไรเจ้าเจ้าใหญ่เนี่ยเจ้าไปให้ได้เจ้าเจ้าโนเลยเมียนาเลจงข้าเมียมิวเจ้าอะไรเดอหลังเลจงข้าเบลนานาเลจงข้าเบลสายาเดอยาดาเลจงข้าเบลที่ไรยาเดอตุยเลจงข้าเบลที่ไรยาเดดมาโบเล จงข้าเบลโยราเลจงข้าเบลเป่าทาเลจงข้าเบลเอียราเลจงข้าเบลพลุ่งนี้ยาราเลจงข้าเบลตัวจงข้าเวสัญญาโอจงข้าเวสัญญาจะลงในยาราเนาะเอริโดอิสระจัสสันนังก์นี่พี่เราไปให้ได้กูกูเสกว่าละอีกอดจำโมเดะพลับพัวหุยปัตนาเดะอิสระจัสสันนังก์จงข้าเวสัญญาญาเย่ไปให้ได้เลจงข้าเวสัญญาไปให้ได้ก็อันนี้สาเวสัญญาญาเย่อิสระจัสสันนังก์เลยอันนี้สามีไหม ตัวนี้แต่จริงหรือเปล่าเอริโดแต่ช่วงมีนาดีเป็นหรือเปล่าเดี๋ยวพี่ว่ามาสมบูรณ์เปล่าหรือเปล่าเอริโดสมบูรณ์น่าจะจริงหรือน่าจะเอริโดอิสระจะตั้งนังก์ทุกข์เวสัญญาตะลุงเนี่ยยาอะไรเดจะเป็นยังไงเถอะไปให้ได้จะเป็นอะไรมีนาเลยทุกข์จะอะไรเดอันนั้นเลยทุกข์นานอะไรเดอันนั้นเลยทุกข์เปล่าสาอะไรเดอายาอะไรเลยทุกข์เปล่าทุกข์เวรนาจิตุมีนี่เวรนาทุกข์จิตขันธ์นี่ ที่ไรเดอตัวเลยทุกข์เวสิไรเดสิกิเลยทุกข์เวยูราเลยทุกข์เวเป่าทาเลยทุกข์เวสลานาเลยทุกข์เวไทนาเลยทุกข์เวสลูกเลยชาลีเลยทุกข์เวอากงลงเอียราเลยทุกข์เวทุกข์เวสัญญาตัวจะลงเนี่ยยาอะไรจ้ะอีกอดจะมองเห็นวะทุกข์เวสัญญาจะลงเนี่ยยาอะไรจ้ะตัวเล็กเพี้ยคนไม่ยาวเพี้ยคนยาเลย
ပြစ်ခွင့်မရတော့ဘူးအတိတ်ကာလတုန်းကအမြင်တွေအသိတွေမဟုတ်တော့ဘူးအတိတ်ကာလတုန်းကမြင်လိုက်တဲ့ဥစ္စာမိမ့်မှာပဲယောက်ျားပဲရှိသေးလားမရှိတော့ဘူးဒိဋ္ဌိပြုတ်သွားပြီဒါကြောင့်မလို့လက်တခတ်တုံသောတာပန်လည်းအပေတကားပဲကြီးသူကတော့အကြောင်းအကျိုးပြတ်တဲ့သောတာပန်မဟုတ်လို့လူပြင်းတတ်ပြီးသွားနေတယ်ကိလေသာမသနိုင်ဘူးဖြစ်ခွင့်မရတာပဲဝိဇ္ဇာဉာဏ်ရတာပဲရှိသေးတယ်နောက်ကြမှာအကြောင်း
ဒီစိတ်ကလေးတွေဒီစိတ်ကလေးတွေခင်းနေတာဒုက္ခကြီးခင်းနေတဲ့ပုံကိုအစ္စတသန္တနာကဒုက္ခဝိဇ္ဇာညာကျွန်လုံးနဲ့ရလိုက်တယ်ဗဟိတတဲ့ဒုက္ခကြီးပဲသူကမြင်နေတယ်ဖြစ်ခွင့်မရတော့ဘူးအတိတ်ကအယူမအမှားမှားကြီးပြောက်သွားတယ်သူကဒုက္ခဝိဇ္ဇာညာကိုဖျားကတော့အနေစားတယ်ဒုက္ခတယ်အနတ္တတယ်ဒီလိုဟောတာတယ်အနေစားကျွန်လုံးဝိဇ္ဇာညာရရင်တလောကလုံးအနေစားဒုက္ခဝိဇ္ဇာညာတလုံးနဲ
ဒုက္ခဝိဇ္ဇာညာရလေးဘဝရှိသူကအနိစ္စဝိဇ္ဇာညာရတာခုနှစ်ဘဝအဲ့ဒါဒါစိတ်တွေပြောတာနော်တရားဓမ္မများစဉ္ညာတွေပြောတာအဲ့ဒါကိုရရည်လည်းသိတယ်အဲ့ဒါဒါဥပဒေကခန္ဓာကရှာထားတဲ့အသိတွေကိုပြောတာနော်စာလို့တော့မသိပါဘူးဥပဒေဟာတရားဓမ္မများအဲ့ဒါခန္ဓာကိုရှာထားတဲ့အသိတရားတွေကိုတရားဓမ္မများဝိပဿနာရှင်းတဲ့ပုံပေါ်တယ်အသိစိတ်ကလေးတွေကိုပြောတာ မြေတရားနေပြီးတော့ဒုက္ခဝိဇ္ဇာညာသစ္စာတဏ္ဍာငါဒုက္ခဝိဇ္ဇာညာသလုံးနဲ့ရလိုက်တဲ့အေကောဓမ္မဖြစ်သွားတယ်ဘုရားရှင်ကိုရောမြတ်ကြီးအေကောဓမ္မတဲ့တတဘာသိရင်နိဗ္ဗာန်ရတယ်ဘုရားဟောထားတာတတဘာသိပြီအနိစ္စတတဘာသိသွားပြီဒုက္ခတတဘာသိသွားပြီအဲ့ဒီသိသွားတော့မြင်တာမြင်တာလဲဒုက္ခကိုမြင်ပြီးအတိတ်ကမြင်တဲ့အမြင်မျိုးမဟုတ်ဘူးပြစ်စုံပန်တဲ့တယ်လေမြင်တာလဲဒုက္ခပ
mien mu yao cha ma mien mu ya ga khana a pe li ba twa de dat de ya ga sik ke thola sik ke moha sik ke chauk gom mi chauk gom mi ya daiti pyauk de so da ba mien lo daiti pyauk da lo anaisa waisa nyan dukkha waisa nyan ya lo daiti pyauk da atait ko la ma twei dei bu ma yao dei daw anaga la ma twei bu eh ba jaw le de sik kwe ma ya bu so ga dukkha waisa nyan ya dukkha a da ga ba le a la sa thot da ba ရှိခွင့်မရတာပဲရှိတယ်သူကအကြောင်းကျိုးပြတ်တဲ့သောတာပန်မဟုတ်ဘူးတတ်ခတ်တုံသောတာပန်လေအဲ့ဒီဒုက္ခဝိဇ္ဇဉာဏ်ရတဲ့သောတာပန်ကလေးဘဝစိတ်တည်ပြောတာနော်ကဲတတ်ခတ်တုံအမြတ်စားသောတာပန်ပြောရအောင်ဆိုရင်ခန္ဓာကိုယ်ရှာလိုက်တယ်သူကမြင်လိုက်တဲ့အချိန်ခါမှာဗဟိတမှာအတုပါကြီးပြင်းတယ်အတုပါကြီးမြင်တော့ဗဟိတမှာအတုပါတရားကြီးမြင်တာဘယ်မှာကြည့်လိုက်ကြည့်လိုက်မြင်လိုက်တဲ့သူကအတုပါတရားကိုခြင်းလာပါဘို့အတုပါတရားခြင်းလာတော့ဗဟိတကြည့်တဲ့ရေတော်ရေတောင်နေကူကြီးတွေတကောင်နေဖယားကြီးတွေယဟန္တာတွေဇန်ကြွနေတာတွေဒါတွေမြင်တယ်မြင်နေတော့သူကအတုပါတရားကိုသူအတုပါမြင်အတုပါတရားဆိုတော့သူကအတုပါငါကအတိတ်ကလာတော့အတုပါရှုလာတယ်အတုပါအလောင်းကောင်းကြီးတွေဒါတွေမြင်နေရမြင်နေတော့အခုပုံပေါ်နေပြောတာအပြင်ဘက်ဗဟိတမှာအတုပခေါင်းကြီးတွေအလောင်းခေါင်းကြီးတွေဟာအဲ့ဒါလေးယူမြင်မြင်မချူမနေနဲ့အဲ့ဒါယူသွားလိုက်မယ်လို့အဲ့ဒီလိုပြောတယ်မြင်တရားတော့တရားတွေအဲ့တော့အတုပနမိတ်ကိုသူကမြင်လာဘယ်လိုမြင်လာလဲမြင်လာတဲ့ဥစ္စာအတုပနမိတ်ကိုထင်းလာတော့ဩအလောင်းခေါင်းကြီးတွေမြင်လာအလောင်းခေါင်းကြီးတွေမြင်လာတော့ဩတန်းကြီးတွေမြင်နေတယ်မြင်လာတဲ့ခဏပြစ်ခဏပြစ်တော့ဩမမြင်မြင်ပဲတဲ့မနေရဘူးဒါကြီးအတုပါကြီးဒီပါလားသူသဘောနဲ့သူမြင်နေတာပါလားသူသဘောနဲ့သူဓမ္မသဘောတွေပါလားလို့ဗဟိတကမြင်မြင်အစ္စတသဏ္ဍာန်ကမြင်တယ်ဆက်ဆက်ဆက်အဲ့တော့ဗဟိတကနေပြီးတော့အတုပတရားတွေအလောင်းကောင်းကြီးတွေမြင်နေတော့လက်လက်ဆက်ဆက်ကြီးတယ်အဲ့ဒါကြီးတွေမြင်နေတော့ဩမမြင်မြင်ပဲတဲ့မနေရမြင်နေရတဲ့တရားကြီးပါလားမသိချင်းပဲတဲ့မနေရသူသဘောပါလားမြင်နေရတာလဲအနတ္တသဘောကြီးပါလားသူသဘောပါလားဆိုတော့အနတ္တမြင်ပြီအနတ္တမြင်တော့အစ္စတသဏ္ဍာန်ကအနတ္တဝိဇ္ဇာညာတစ်လုံးနဲ့မြင်လိုက်တဲ့တစ်ပိုင်းနဲ့တစ်လုံးနဲ့တော့တစ်လုံးနဲ့မြင်တာများများကြီးမြင်ရတာမဟုတ်ဘူးဝိဇ္ဇာညာဆိုတာတစ်လုံးနဲ့ပေါ်တာနဲ့တလောကလုံးအကုန်သိတာဝိဇ္ဇာညာတစ်လုံးနဲ့ဆိုတာဝိဇ္ဇာကိုဝိဇ္ဇာညာတစ်လုံးနဲ့ကိုဗဟိတကနေပြီးတော့အနတ္တဝိဇ္ဇာညာတစ်လုံးနဲ့အတုပတရားကနေပြီးသူသဘောပါလားမမြင်မြင်မနေလို့မနေရဘူးမြင်တဲ့သဘော
မသိခင်မဲ့တဲ့မနေရဘူးသိနေတဲ့သဘောသူသဘောသူဆောင်းနေတဲ့အနတ္တပါလားလို့အဲ့ဒီလိုအနတ္တဝိစာညာတလုံးနဲ့ကိုမြင်လိုက်တဲ့တပြိုင်တည်းထဲသဘောကလုံးကဘယ်လိုဖြစ်သွားလဲတဲ့မြင်တာလဲအနတ္တကြားလိုက်တဲ့အတန်းလဲအနတ္တနာတာလဲအနတ္တစားလိုက်ရတဲ့အရာသားလဲအနတ္တထိလိုက်ရတဲ့အတွေ့လဲအနတ္တသိလိုက်တဲ့စိတ်ကလေးလဲအနတ္တယောတာလဲအနတ္တပေါက်တာလဲအနတ္တလှမ်းတာလဲအနတ္တအိတ်တာလဲအနတ္တအနတ္တရှိဘူးအဲ့ဒီလိုအနတ္တဖြစ်တော့ခန္ဓာကိုသုံးသပ်လိုက်တော့ဓာတ်ကြီးလေးပါးတကပြန်ပြီးတင်ပေးလိုက်တင်ပေးလိုက်တဲ့အချိန်ကစိတ်ကလေးပြောင်းပြလိုက်တော့ဓာတ်ကြီးလေးပါးပေါက်ပြန်လာတဲ့အချိန်ကလဲအနတ္တဝိဇ္ဇာညာရလာတော့အနတ္တထင်ပြီးဝိဇ္ဇာညာရတော့တင်နာပေါ်လဲအနတ္တတောင်းနာပေါ်လဲအနတ္တထုံနာပေါ်လဲအနတ္တအကျင်နာပေါ်လဲအနတ္တပဲအနတ္တဝိဇ္ဇာညာမဟုတ်သူကအောင်လာတာပေါ်လဲအနတ္တကြိုက်လာတာပေါ်လဲအနတ္တကြက်လာတာပေါ်လဲအနတ္တပူတာပေါ်လဲအနတ္တအေးတာပေါ်လဲအနတ္တလှုပ်တာပေါ်လဲအနတ္တတွန်းတာပေါ်လဲအနတ္တကန်တာပေါ်လဲအနတ္တအကုန်လုံးအနတ္တကြီးဖြစ်ကုန်အကုန်လုံးအနတ္တကြီးဖြစ်ကုန်တော့တလောကလုံးဟာအစ္စတသဏ္ဍာန်ကမဟာဘုဒ္ဓဓာတ်ကြီးလေးပါလေနာတယ်ကြိုက်တယ်ထုံတယ်လို့မရှိတော့ဘူးနာတယ်လို့မသိတော့ဘူးနာတာသိရင်ဒိဋ္ဌိအပေပဲတော့မှမလုပ်ဘူးဝိဇ္ဇာညာအနိစ္စဒုက္ခအနတ္တတလုံးနဲ့ဧကဂရာတိလို့ဧကောဓမ္မတခုတည်းဖြစ်သွားအမေတကားပြိပိနေပါဝင်ဒါကြောင့်မလို့အခုတရားဓမ္မများအနတ္တဝိဇ္ဇာညာတလုံးနဲ့ကိုအခုဗဟိတကနေပြီးအနတ္တဝိဇ္ဇာညာတလုံးနဲ့ရလိုက်တဲ့တပြိုင်တည်းဓာတိလေးပါပေါ်မှာငါနာတယ်ငါကြိုက်တယ်ငါပေါင်ပဲငါချီပဲငါလက်ပဲလို့မရှိတော့ဘူးတင်လာပြန်တော့လဲအနတ္တကြိုက်ကြကြတော့လေအနတ္တပဲနာတယ်ကြိုက်တယ်လို့မရှိတော့ဘူးအယူမှာအမမဒေါသစိတ်တည်းလောဘစိတ်တည်းမောဟစိတ်တည်းမရှိတော့ဘူးအပယ်လေးပါသွားစီတတ်တဲ့ကံတွေမရှိတော့ဘူးဒိဋ္ဌိကြုံသွားပြီအဲ့ဒီတော့ခန္ဓာကိုယ်ကဓာတ်ကြီးလေးပါပေါက်ပြန်လာတဲ့အချိန်ကမှလည်းဘာပဲပေါက်ပြန်ပေါက်ပြန်တင်နာပေါက်ပြန်ပေါက်ပြန်တောက်နာပေါက်ပြန်ပေါက်ပြန်ဘာပဲပေါက်ပြန်ပေါက်ပြန်အနိစ္စအနတ္တသဘောပဲသူသိတော့တဲ့ဧကဂရာကိုအစ္ဆတသဏ္ဍာန်ကအနတ္တဝိဇ္ဇာညာရလိုက်တဲ့တပြိုင်တည်းတလောကလုံးအပြင်မြင်တာလဲအနတ္တကြားတာလဲအနတ္တနာတာလဲအနတ္တစားတာလဲအနတ္တထိလိုက်တာလဲအနတ္တသိလိုက်တာလဲအနတ္တယူတာလဲအနတ္တပေါက်တာလဲအနတ္တကြိုက်တာလဲအနတ္တတောက်တာလဲအနတ္တတင်တာလဲအနတ္တထုံတာလဲအနတ္တလှုပ်တာလဲအနတ္တကြက်တာလဲအနတ္တပူတာလဲအနတ္တအေးတာလဲအနတ္တအကုန်လုံးအနတ္တရယ်သူကအနတ္တသူသဘောကြီးမြင်တယ်အဲ့ဒီပုဂ္ဂိုလ်ကလည်းတဲ့သတ္တခတ်တုံအမြတ်စားသောတာပန်ခေါ်တယ်အနတ္တသူကဝိဇ္ဇာညာရဒုက္ခဝိဇ္ဇာညာရတာကအလတ်စားအနိစ္စဝိဇ္ဇာညာရတာကအနုံစားအနုံစားဝိဇ္ဇာညာရတဲ့အနိစ္စဝိဇ္ဇာညာရတာကခုနဘောကအလတ်စားသောတာပန်ဒုက္ခဝိဇ္ဇာညာရတာက၄ဘောကလူပြေနတ်ပြေအလတ်အမြတ်စားသောတာပန်သတ္တခတ်တုံအမြတ်စားသောတာပန်ကအနတ္တသူသဘောမြင်နေတာကဒီတဘောအတည်းနဲ့သွားမယ်ဆိုဖြစ်တယ်နှစ်ဘောကအဲ့ဒီသောတာပန်ကြီးပြောတာအဲ့ဒါသတ္တခတ်တုံသောတာပန်သုံးစားတရားဓမ္မများသဘောပေါက်အောင်လို့ဝိပဿနာယောဂီပုံလို့ဟောတာပါဗျာအသိစိတ်ကလေးတွေဟောတာနော်အဲ့ဒါသောတာပန်သုံးစားအသိစိတ်တွေကိုနာကြသဘောလေးတွေပြောပြအဲ့တော့ကျင့်ရင်တော့ရမှာပဲမကျင့်လို့ကတော့ဒီတိုင်းနေရမှာဘို့မဟုတ်ဘူးအဲ့တော့ဥပဒေကလည်းကျင့်မှာကြိုက်တယ်အဲ့ဒီတော့ဓာတ်တော်ကိုဧကပိစမဟာသောတာပန်နဲ့အမြတ်စသောတာပန်ကြီးတွေပြောကြအောင်လို့ဒီတဘွားတဲ့နဲ့နိဗ္ဗာန်သွားမယ်သောတာပန်ကြီးတွေအမြတ်စသောတာပန်ကြီးတွေအကြောင်းအကျိုးမြင်နိုင်တဲ့သောတာပန်ကြီးတွေဘယ်လိုအကြောင်းအကျိုးကိုမြင်မလဲတဲ့အကြောင်းအကျိုးလို့ဘုရားကယုံနာနှစ်ပါးအကြောင်းအကျိုးလို့ပြောတယ်မဟုတ်လားအဲ့ဒီတော့အကြောင်းအကျိုးပြောရင်တော့သဘာဝကိုတရားတော်မှာပြပြောပြအောင်ပါပေါ့အမြတ်စသောတာပန်ကြီးတွေကပညာရှိတဲ့သောတာပန်ကြီးတွေပြောမှာနော်အဋ္ဌိပတိဘုရားလက်ထက်ကအဋ္ဌိပတိသောတာပန်ကြီးတွေပြောပြပါမယ်ဘာကြောင့်ပြောပြပါမလဲတဲ့တရားဓမ္မများမြတ်စွာဘုရားလက်ထက်ကလေပညာရှိပုဂ္ဂိုလ်ကြီးတွေဒါကြောင့်မို့လို့အရေးကြီးဆုံးအချက်ကတရားဓမ္မများဆရာပဲဆရာမှန်နဲ့တွေ့လို့ရှိရင်တော့သံဃာကာပြနိုင်တယ်ဆရာမှန်နဲ့တွေ့လိုက်လို့ရှိရင်သံဃာနုံနစ်ကြတယ်ဘာကြောင့်လဲအရေးကြီးဆုံးအချက်ကဆရာပါပဲဆရာကလည်းဘာလဲတဲ့မှန်ပါမဘာကြောင့်လဲဆရာမှန်ဆရာမှန်နှစ်ဌာနရှိနှစ်ဌာနရှိတော့ဘုရားရှင်လက်ထက်တော်တော့ကရှင်သာယပုတ္တရာတို့ရှင်မောက္ကလာတို့အလောင်းလျာကြီးတွေပေါ့ဗျာဒီအလောင်းလျာကြီးတွေကပညာရှိတွေပေါ့ပေါ့သူတို့မြတ်စွာဘုရားလက်ကဧကရေရတဲ့ပရိသံပိဒါမက်ကြီးတွေရတဲ့အဋ္ဌိပတိယဟန္တာကြီးတွေပေါ့ဗျာ
哎，你喊大家今年先不过去的哈，谁家妈的多对的了，谁谁谁家就是要的，谁谁谁家就是要你的，多大方骗子了，你别忙，这第一原则，谁谁谁家的这第一个，谁谁谁家就是你了，多大方骗子了，你别忙，哎，那十八万我拿家把了，今年再给人家骂人了不掉，不用你骂呢。我老心里弄来把住，老心里皮把，他把我表变了吧？哎，你说，现在一部电阿龙也先先冇个人要阿龙诶？哎，你那把啥片？分析下进去，谁呀妈谁呀妈？那他那表变表现咯，阿将军的个表现咯，大家不都把我包咯？他那个妈咪表了吧？别，哎，你说，现在一部电也先冇个人，阿龙你的也分析下进去嘛？听说你家的不讲今年阿忠你家的不怎么差呢的嘛？最近下去，我都弄来老给老给，他妈的，阿姨呀嘞，谁的谁的在毛里呢？电脑不公开不？我讲嘞，他妈的的阿姨讲的，阿姨讲喏，现在一部电脑你晓得呗？人家说不呀，这位爷，阿大弟说的也喊他爸了，双眼有点问了不呀？我白牛的了，我怎么考察不？他帮我标价标价。阿拉的手里一行啊，从俺家做来，先看嘛，先拿一包点，老娘面呢？面了，哦，先拿一包点，老娘啊，阿拉的从俺出来的，我讲面来点，先看嘛，进来的，哦，哎，你的在卡电动嘛了？这包裹的是我乡老乡里面，这都天来的，先拿一包点，老娘，这包裹的都嘛乡老乡里面了，这都天来的不都谁的？这包裹啊没几人了，都乡啊没几人了，俺最麻烦。这包裹安南哈是印尼一件的包裹没，都嘛是阿公手里面，噶印尼龙拿过，底下他妈的人家别送拿过，伢做白鸭耶，怎么耶过？阿大弟说的一下，这路你路让阿爸去走路，都双眼瞄了问别人，双眼将来的先看，从啥比路先看问没嘛呗？现在一包的阿老尼啊，这路这边你的阿大弟一下阿来瞄了问别的双看，双看呢？从看啊，变来的先看嘛。到了你呀，这样偏偏这边一包包也五百嘛。外面的这看的松风杯，松风杯的先看的松沙飞了的先看叫做。现在一部的啊，老二，俺那的也还是外面比较美了了。那些，俺那路线不走路，俺路线俺那的也还那的，俺路线还是新一高的嘛，别说不呀，你路俺那的也还叫哦。伢说不呀，是咯？现在一部电个他差没？那些呢？啊，电脑谁呀？伢说不呀，偏啊，电脑，伢说不呀，好家伙嘛，偶尔的，别的，这家里面都不得看差了，俺哪家的呀？的，现在一部电老面就都没着。俺哪的一行啊？俺一行的是谁的？俺们好家这部的，啊，这哪些俺伢说不呀，过了伢就是俺部门的，没好把握的。伢说不呀？啊，你那谁啊？这这样的啊，这弄这个啥的啊？这这边啊，这路这个太美了。现在一部电脑呀，美了这些个，俺那的银行啊，哎呀，一个，这样都没好着的。哎，这做这一茬的，人家说不要好家送嘛，偶尔的背的这样哟，做这一茬的这样哟，这弄这把啥的美的，哎这，现在一部电脑呀，嘿，老干净嘛，有难度一撇点的这都看这样的哈。不用嘛，进来进来，人卡拉这边你的，人卡拉都卡这样一下，啊，交流啊，就骗你的，又哪里面哎，你路啊，交流我家里的了。现在一部的老女啊，老给他妈里的阿姐你的，啊，交我就我表来的，这边一年的，啊，交他母的呀，啊，就又哪都卡，比如进来的这边你的，现在一部的啊，老女坐着把你第一桌的，啊，我不过你这不得看啥呢，啊，交就好路坐着把这把不拉边。มันเลยเนี่ยจะก้าวปกอายุชาวบ้านเนี่ยที่กันเลยลอบาสิตีโจดาสิตีโมฮาสิตีนั่นแหละลอบาสิตีโจดาสิตีโมฮาสิตีนักข่าวงานเลยลอบาสิตีโจดาสิตีโมฮาสิตีบัตรกันเลยลอบาสิตีโจดาสิตีโมฮาสิตีกูบอกกันเลยลอบาสิตีโจดาสิตีโมฮาสิตีมันน้องกันเลยลอบาสิตีโจดาสิตีสิตีก็ดูเนี่ยดีสิ่งดีเลยดีสมอดีเนี่ยจริงรู้มาคงไหนเนี่ยปกุลีก็จะพูดแต่การจะฮอลุอาจารย์จูฮอลุต้องทำใช่ป่ะแต่จะเปลี่ยนเปลี่ยนแต่ตีปีโยฮอลุที่เราลงดีไม่ยากบุญยากเช่นมาอย่างบางอย่างเลยเนี่ยสมาธิมาไม่ถูกเหรอมาไม่ใช่มาไม่ใช่เหรอไอ้ดอกแต่การเรื่องมาเนี่ยไอ้ดอกสมาธิสิ่งเดียวปกติสิ่งใดปกติอย่างเดียวโลกีสมาธิดีกว่าสิ่งใดสิ่งใดเสมอเลยเนี่ยเต็มโลกมันคงไหนเนี่ยปกติ
အာသာစီဆိုတဲ့ယဟန်ကအကြောင်းကြောင့်အကျိုးဖြစ်နေတဲ့ယုံနာဒုက္ခသစ္စာကြီးပဲလို့ဒီလိုပြောလိုက်တာနဲ့အကြောင်းသမှုတရားအကျိုးယုံနာဒုက္ခကိုတခါတည်းအကြောင်းချုပ်မြင်သွားတယ်တခါတည်းသောတာပန်ကြီးဒီရောဗျာအဲ့ဒါပါလေအဓိပတိသောတာပန်ကြီးပညာရှိတဲ့ပုဂ္ဂိုလ်ကြီးမြင်တဲ့အကြောင်းချုပ်ပြတ်နိုင်တဲ့သောတာပန်ကြီးကိုဟောညင်လို့တခါတခါမှများအခုသောတာပန်သခန်းဧကဗီဇမဟာသောတာပန်အဓိပတိသောတာပန်ကြီးကိုပြောပြတာပါဗျာအဲ့တော့အဓိပတိဒီဘဝထဲနဲ့သွားမဲ့သောတာပန်ကြီးကဘယ်လိုမြင်ကြလဲတဲ့တရားဓမ္မများကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်ဓာတ်သတိပဋ္ဌာန်ညကလည်းအကြောင်းအကျိုးကိုပြတ်တဲ့သောတာပန်ကြီးခန္ဓာ၅ပါးယုံနာတရားဖြစ်ပြီးပြတ်တဲ့သဘောတရားကိုအကြောင်းအကျိုးကိုဟောသွားပါတယ်အဲ့ဒီတော့ဒီတိညဘုံမှာတရားကလည်းထိုင်ရအောင်မှာဆိုတော့အကြောင်းအကျိုးကိုအတူချုံးပြီးတော့အသိစိတ်နေလို့ရှိရင်တဏှာလုံးဟောလို့လည်းကုန်မှာမဟုတ်ဘူးအဲ့ဒီတော့သဘောလွယ်လွယ်သဘောပေါက်အောင်လုပ်ပါဖြင့်ဒီညအဖို့မှာတော့တခါတည်းအကြောင်းအကျိုးဟာသဘောလွယ်အောင်ရှိတဲ့ချက်ရမှာရှိသေးတာကိုအဲ့ဒီတော့အကြောင်းအကျိုးမြင်မုံညကလည်းအကြောင်းအကျိုးခန္ဓာ၅ပါးဖြစ်ပုံတွေကိုဓာတ်ကြီး၄ပါးကိုကဏ္ဍခြေပုံတွေဓာတ်ကြီး၄ပါးကိုအသိစိတ်ပုံတွေကိုပြောသွားပါပြီအဲ့ဒီတော့ဒီညအဖို့မှာတခါတခါမှများအကြောင်းအကျိုးကိုစင်စာကြီးပုံတရားကြီးဟောလိုက်တဲ့အကြောင်းအကျိုးမြင်မုံတွေကိုပြောပြပါမယ်လို့အဲ့ဒီတော့ဘုရားရှင်ကိုတော်မြတ်ကြီးဟောထားတဲ့သတိဓာတ်တရား၄ပါးနဲ့လိုက်လိုက်တဲ့ချင်းကဓာတ်ကြီးလေးပါကိုညကလည်းအကြောင်းအကျိုးတွေဟောသွားပြီအဲ့ဒီတော့အဓိပတိသောတာပန်ကြီးကဘယ်လိုမြင်တယ်လဲတဲ့ဓာတ်ကြီးလေးပါဘောကိုဝေရဏသိညာဝေရဏပညာဖြစ်တယ်ဘယ်လိုဖြစ်တယ်လဲဓာတ်ကြီးလေးပါဘောကိုဘယ်လိုမြင်တယ်လဲတဲ့နားတယ်၊ကြိုက်တယ်၊ထုံတယ်၊ကျင်တယ်၊အောင့်တယ်လို့ဒီလိုမြင်တာမဟုတ်ဘူးနာရာကြီးသိလို့ရှိရင်ဒိဋ္ဌိကြီးအပေမလို့ဖို့ကြိုက်တာကြီးသိလို့ရှိရင်အပေမလို့ဖို့ဒိဋ္ဌိကြီးအောင့်နာကြီးသိရင်ဒိဋ္ဌိကြီးအပေမလို့ဖို့လူတိုင်းသိတယ်ကလေးလေးလည်းသိတာပဲနားတယ်လို့ကလေးလေးလည်းသိတယ်ပူတယ်လို့လည်းသိတယ်အောင့်တယ်လို့လည်းသိတယ်ကျင်းတယ်လို့လည်းသိတယ်လှုပ်တယ်လို့လည်းသိတယ်ရားတယ်လို့လည်းသိတယ်ဒီလိုအသိကတော့ကလေးလေးလည်းသိပါတယ်ဒိဋ္ဌိအသိပါအဲ့ဒီဝေရဏပညာဝေရဏပညာအကြောင်းအကျိုးအကြောင်းသမှုတရားအကျိုးယုံနာဒုက္ခအဲ့ဒီအကြောင်းအကျိုးကိုသတ်နိုင်ဖို့အရေးကြီးဝေရဏပေါ်မှာပညာဖြစ်ဖို့အရေးကြီးတယ်အဲ့ဒီတော့ခန္ဓာကိုသုံးသပ်လိုက်တော့အဓိပတိပညာရှင်ပုဂ္ဂိုလ်ကြီးကဘယ်လိုမြင်လဲ။သူကမြင်လာတာ။အော်ရှုလိုက်တဲ့အချိန်ကအရှုခံပေါ်လာရင်ရုပ်နဲ့နာမ်နဲ့သူကတွဲရှုရတယ်။ဘယ်လိုရှုလဲတဲ့။အကြောင်းအကျိုးကိုရုပ်နဲ့နာမ်နဲ့တွဲရှုရတာဘယ်လိုရှုပုံလဲတဲ့။အရှုခံပေါ်လာရင်အရှုအာယုံသူကဝိဇ္ဇာညာကိုပြဉ္ညတ္တမှန်သွားတယ်။ပြဉ္ညတ္တမှန်သွားတော့ဝိဇ္ဇာညာအဝိဇ္ဇာပြဉ္ညာဝိဇ္ဇာပြဉ္ညာအဝိဇ္ဇာပြဉ္ညာတက်လို့ကတော့အဝိဇ္ဇာသိဝိဇ္ဇာပညာတက်လိုက်တော့ဝိဇ္ဇာညာရဘယ်လိုရှုလိုက်လဲသူကရုပ်နဲ့နာနဲ့တွဲရွှဲဘယ်လိုရှုလဲတဲ့ဓာတ်ကြီးလေးကဖောက်ပြန်လာဖောက်ပြန်လာခန္ဓာသုံးလိုက်တယ်အတုပတရားကြီးကိုအရင်ရှုရဩမြင်ငါမျက်စီကမြင်နေတာဘာမြင်လဲအတုပတရားကြီးပါရုပ်တုံးရုပ်ခဲကြီးပါလားဓာတ်ကြီးကအတုပတရားကြီးအပုံအသောကြီးပဲဓာတ်ကြီးကအယိုးစုကြီးပဲအတုပတရားကြီးပဲဒါအတုပသူကမြင်တော့ရုပ်ကိုအရင်ရှုရအော်မြင်တာကအတုပါတရားကြီးမြင်တာယုတ်တရားကြီးပါလားဘုရားရှင်ကိုရောမြတ်ကြီးကဟောထားတာခန္ဓာ၅ပါးယုတ်နံတရားဖြစ်ပြီးပြည့်တဲ့သဘောတရားအဲယုတ်ကိုအရင်ရှုလိုက်တယ်သူကဘယ်လိုရှုလဲမြင်တာကယူပဲခန္ဓာဓာတ်ကြီးလေးပါဖောက်ပြန်လာတာနံခံစားနေတာကဝေရณะခန္ဓာခန္ဓာ၅ပါးသူကရှုလိုက်နံယုတ်ကိုတွဲရှုမြင်တာကယူပဲခန္ဓာဓာတ်ကြီးလေးပါဖောက်ပြန်နေတာခံစားနေတာကဝေရณะခန္ဓာနာရယ်ကြိုက်တယ်ထုံတယ်ကျင်းတယ်အောင့်တယ်လို့သင်ညာပေးနေတာကသင်ညက်ခန္ဓာခန္ဓာ၅ပါးကိုသူကရှုလိုက်နာရယ်ကြိုက်တယ်လို့သင်ညာပေးလို့နာရာကြီးအယူမှားသွားတာကဒိဋ္ဌိခန္ဓာနာရာကြီးမခံစားခြင်းတာကသင်္ခါရခန္ဓာဖြစ်သွားပါလားဒိဋ္ဌိခန္ဓာရဲ့ယာကစိတ်ကြီးဒေါသစိတ်ကြီးဖြစ်သွားပါလားအယူမှားအမှားမှားသင်္ခါရခန္ဓာကပြုပြင်ပေးလိုက်တာတခါတည်းအပယ်လိုက်ကြပါလားဆိုတော့အပယ်လေးပါသွားစီတတ်တဲ့ကံဤသိတာကသင်္ခါရခန္ဓာမြင်ပြီပညာခန္ဓာကပညာပေးလိုက်တာဘယ်လိုပေးလိုက်လဲနာတယ်လို့ပညာပေးနာတယ်လို့ပညာပေးတော့အယူမှားသွားတာကဘာလဲဒိဋ္ဌိမခံစားကျင်တာကဘာလဲတဲ့ဒေါသအဲ့ဒါကသင်္ခါရခန္ဓာလို့ခေါ်တယ်ဒိဋ္ဌိအယူမှားသွားတဲ့စိတ်တွေမခံစားကျင်တဲ့စိတ်တွေအဲ့ဒီလိုပြုပြင်ပေးလိုက်တဲ့စိတ်ကလေးကအဲ့ဒါကသင်္ခါရခန္ဓာခေါ်တယ်စာရဲတဲ့သင်္ခါရခန္ဓာတော့မပြောရပါဘူးအဲ့ဒီလိုသိမှခန္ဓာကိုယ်ကမြင်လိုက်တာယူပဲခန္ဓာခံစားတာဝေဒနာခန္ဓာပညာခန္ဓာကပညာပေးလို့အယူမှားသွားတယ်အယူမှားသွားတာကဒိဋ္ဌိမခံစားကျင်တာကဒေါသအော်သင်္ခါရခန္ဓာဖြစ်သွားတဲ့ဥစ္စာအယူမှားအစွဲမှားဒိဋ္ဌိဖြစ်သွားပါလားယာကစိတ်ဒေါသစိတ်အမလီပြုပြင်ပေးတာပါလားဝေဒနာတဏှာဥပါဒခန္ဓာတွေဖြစ်ကုန်ပါလားယာကစိတ်ဒေါသစိတ်ဖြစ်ကုန်ပြီ
วิญญาณนั้นเลยอ่ะคันธ์นี้เป็ดตัวมาละอ๋อกบาลนั้นตันติเตะกะสัญญาเลยเนี่ยงาคันธ์ล่ะครับอ่ะดีอเจ้าสัญญาเลยไล่ดูอโจยุ่งน่ะยาก็สิดอดาสิมอสิติอเปรนี้ว่าขันยะมั้ยขันธ์นี้ว่าลาดูฮอดิรู้อเจ้าจุญญ์ไงอเจ้าจุญญ์ไงดอกขันธ์5ก็บ่ก็มหาภพแต่จีนี้ว่าบ่ก็อเจ้าสัญญากูเล่มมาสิดออเจ้าสัญญาไปไล่ไปรู้ไปไล่ติเลยยาก็สิดอดาสิมอสิชิดมาดู ခန္ဓာ၅ပါးသာဖြစ်တယ်ခန္ဓာ၅ပါးသာဖြစ်တယ်ဝေဒနာတစ်ခုပေါ်လာသင်္ခါပေါ်လာတယ်အเจ้าစင်ညာလိမ်မသိတော့အเจ้าစင်ညာပယ်လိုက်တော့အကျိုးရာကစိတ်ဒေါသစိတ်မဖြစ်အောင်မေတ္တာပုံနေနော်ဘာကြောင့်မေတ္တာနေတယ်လဲခန္ဓာ၅ပါးမြင်သွားလို့အเจ้าစင်ညာဒုက္ခသစ္စာကြီးကိုအပယ်လေးပါးဆင်းရမယ်ဝေဒနာစင်ညာဝေဒနာပညာနဲ့ဆုံးလုံးဆရာတော်ပြန်ပြောတယ်ဝေဒနာဘောကယာကစိတ်ဒေါသစိတ
ဒီခန္ဓာဒီဘာလို့ဒုက္ခသစ္စာကြီးဒီလိုဘာကြောင့်ခံရတော့လို့အကြောင်းပြန်ရှာတော့အကြောင်းစင်ညာကိုတွေ့အကြောင်းစင်ညာနေလိုက်လို့ကတ်ရှိခြင်းညာကစိတ်ဖြစ်တဏ္ဍာလောဘဖြစ်ရပါလားအကြောင်းစင်ညာပေးလို့သမုဒိယပါလားစင်ညာနေလိုက်လို့ညာကစိတ်ဒေါသစိတ်မောဟစိတ်ကတ်ရှိခြင်းခံရတဲ့သဘောတရားဒီပါလားအော်ရှိတာကတော့ မြင်လာယူပဲခန္ဓာခန္ဓာနေတာဝေဒနာခန္ဓာသင်ညာပေးနေတာကသင်္ခါရခန္ဓာဝိညာဏနေတာတော့ခန္ဓာပြီးပြက်သွားပါလားခန္ဓာ၅ပါးကဖြစ်လာတဲ့ခန္ဓာ၅ပါးသာပြက်တယ်ယူပဲခန္ဓာကလည်းသတ္တဝေဒနာခန္ဓာကလည်းသတ္တသင်ညာခန္ဓာကလည်းသတ္တသင်္ခါရခန္ဓာကလည်းသတ္တအော်အကြောင်းအကျိုးပါလားယူပဲခန္ဓာကအကျိုးတရား ယူပဲခန္ဓာအကျိုးတရားအကြောင်းပြန်လိုက်တော့ဝေဒနာခန္ဓာအကျိုးတရားဝေဒနာခန္ဓာအကျိုးတရားအကြောင်းပြန်လိုက်တော့သင်ညက်ခန္ဓာကအကျိုးတရားသင်ညက်ခန္ဓာအကျိုးတရားအကြောင်းပြန်လိုက်တော့ဝိညာဏဝေဒနာခန္ဓာနေပါလားအကြောင်းအကျိုးဖြစ်တဲ့ယုံနာပါလားလို့သိလိုက်တော့အကြောင်းအကျိုးပေါ်အေခဲ့ကြတာဒီဆိုခန္ဓာကအကြောင်းအကျိုးဖြစ်လာတဲ့အကြောင်းအကျိုးသာပြတ်ပါလားလို့ဒီလိုမြင်လိုက်တဲ့တပြိုင်နက်တည်း အစ္စတသဏ္ဍာန်ကဓာတ်ကြီးလေးပါးပေါ်ကနာတဲ့ကြိုက်တဲ့ထုံနဲ့ရှင်းနေအောင်လည်းမရှိတော့မရှိတော့ပါလေတဲ့အကြောင်းအကျိုးဖြစ်တဲ့ယုံနာဖြစ်ပြီးပြက်တဲ့အကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးပြက်အစ္စတသဏ္ဍာန်ကအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးဝိဇ္ဇာဉာဏ်ရသွားတယ်အကြောင်းကိလေသာသိညာလိမ်လိုက်လို့အကျိုးရာကစိတ်ဒေါသစိတ်ဖြစ်ရပါလားအဲ့ဒီလိုအကြောင်းသမုဒယအ
ว่าจะเอาอะไรเนี่ยตะมุติยาเปรย์ไล่ตัวนิยอดาบ่ชงยิงกว่าพี่ตะนาเปรย์ในฝั่งลูกพะยะฮอสาเร่ก็ไม่ได้ฟังผู้บริโภคขันนากะรอยกเวรณาบ่มาตะนากิเลสาเปรย์ไล่อาจารย์เตญญาได้กว่าเลยมาได้ปัญญาไว้บาละตะเล่นหาปัญญาเล่นไหนขันเนี่ยก็บาละซันติเดียวขันเนี่ยก็อาจารย์เตญญาเปรย์ไล่ตัวอโจยากะดอดะโมหะอเปรย์ลิบะตัวที่ตะเดกันนี่ไม่ใช่หรอกชอบกูถ้าจังอเปรย์ลดเตลูกเดียว ไอ้ที่อาจารย์เจ้าเนี่ยเนาะอิสัตตะสันนังอาจารย์อโจ้วิสัญญาณยะไล่เจตะเบญเนี่ยแท้บะหิจาจะเนาะแหละเมตตาตะบิอเปรลิบาตัวสิตะเตกันนี่กูตีกว่าพี่อ๋อญัตติก็แหละเบลุเมียนนี่แหละอ๋อเมียนไล่ตาอยู่เปขันธ์อาศีอยู่กูตัวพี่ขันธ์ไล่ตาเวรณะขันธ์ตะกะมายะตะกายะขุยะสัญญาปิณีดาสัญญะขันธ์ สิ่งเนี้ยขันธ์สิ่งเนี้ยไปรู้ผิวผินสิ่งเนี้ยไปไล่ตากับสิ่งขาได้ขันธ์สวยแล้วเนี่ยอย่างกับสิ่งตัวนั้นสิ่งขาได้ขันธ์บาล่ะอุปาทขันธ์ผิดกูมีเวียนญาณนี้ก็รอขันธ์ตาบีเจ็บบาล่ะอาจารย์อโจผิดเดยุ่งนามบาล่ะลูกอาจารย์สับไล่เดเนี่ยสิบอกกันนี่พี่กิเลสเด็กที่เจ้าบ่ชมว่าพี่แม่ก็ตาไล่พี่อาจารย์เนี่ยนาเนี่ยจ่าไล่เดชิงขาเลยอาจารย์เจ้าอโจผิดเดยุ่งนามบาล่ะคุยทางเวียนทางลูกมาจ่าเดี๋
နှာခေါင်းနဲ့အနာနဲ့နားလိုက်တဲ့ချင်းကလည်းအကြောင်းအကျိုးဖြစ်တယ်ယုံနာမယ်ဒါပဲသိနေတော့ခန္ဓာငါးပါးဖြစ်တယ်ခန္ဓာငါးပါးဖြစ်တယ်စားလိုက်တဲ့အရာကလည်းအကြောင်းကြောင့်အကျိုးဖြစ်နေတယ်ယုံနာမယ်ဒါပဲသိနေတော့ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့ခါလည်းအကြောင်းကြောင့်အကျိုးဖြစ်နေတယ်ယုံနာမယ်မနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ချင်းကလည်းအကြောင်းကြောင့်အကျိုးဖြစ်နေတယ်ယုံနာမယ်ဒါပဲသိအကြောင်းသမှုတရားအကျိုးယုံနာဒုက္ခအကြောင်းသမုဒ္ဒိယပဲလိုက်တော့အကျိုးယုံနာဒုက္ခမဖြစ်တော့ဘူးတကား၆ပေါက်အာယုံ၆ပါအဲ့ဒီလိုအကြောင်းအကျိုးဒ
ဒုက္ခသစ္စာကြီးမြင်နေတော့အကြောင်းသမှုတရားမြင်တော့အကြောင်းသမှုတရားပယ်လိုက်တော့အကျိုးယုံနာဒုက္ခသစ္စာတွေချုပ်ဖို့မရှိတော့မခံရတော့ပယ်လိုက်ဒါကြောင့်မလို့အပယ်လေးပါလွတ်တယ်လို့ပြောတာအဲ့တော့ဒီလိုမှမရလို့ရှင်တရားဓမ္မများအဲအပယ်လေးပါကတော့ဩဇာမကွယ်ဘူးသေဂာနိစေဝေရဏတဏှာဟုမှပြဥပါဒခန္ဓာဖြစ်ပါကြီးပဲဒါကြောင့်မလို့သာသနာကြီးနဲ့မှီးတဲ့အချိန်ကကျင့်ညာအားထုတ်ကြပါလို့ဒီတရားတော်များနဲ့မတွေ့လို့ရှိရင်တော့ဒကာမကြီးတို့လေးဘက်ဆောင်ရက်ဆင်းရပါကြီးပဲမှာဘာကြောင့်လဲဝေဒနာတဏှာကိုမှကြီးပဲဘာကြောင့်လဲသေဟာကြီးဆိုင်ငါတက်မှကြီးပေါ့ဝေဒနာကိုခန္ဓာ၅ပါးမြင်လာမှမဟုတ်ပဲတော့မှမရှိနိုင်ပဲဝိဇ္ဇာညာမရောက်အဲ့ဒီတော့ခန္ဓာ၅ပါးတကယ်အစ်စ်တကား၆ပေါက်ကအာယုံ၆ပါးဟာဖြင့်အကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးဖြစ်တယ်ခန္ဓာ၅ပါးဖြစ်တယ်ခန္ဓာ၅ပါးဖြစ်တယ်ကြားလိုက်တဲ့အလံနဲ့ခန္ဓာ၅ပါးသာဖြစ်တယ်ခန္ဓာ၅ပါးသာဖြစ်တယ်အကြောင်းကြောင့်အကျိုးဖြစ်နေရုပ်နာမယ်ဒီလိုပဲသိတယ်ဤကက်ကရာကိုဘုနာတော်သောတာပန်တွေကတကားတော်မှများအနိစ္စဒုက္ခအနတ္တသူကလည်းတစ်ခုသေးတယ်ပဲအခုကအကြောင်းအကျိုးကိုဧကကရာတည်တဲ့သောတာပန်သစ္စာလေးပါးကိုတခါတည်းတတ်မြင်တဲ့သောတာပန်မျက်စိကနေပြီးအကြောင်းသင်ညာသမှုတရားအကျိုးယုံနာဒုက္ခကိုမြင်နေတာအပေလေးပါးကခံရမယ်ဒုက္ခပိဋ္ဌခန္ဓာငရဲခန္ဓာတိရိစ္ဆာခန္ဓာဒီခန္ဓာတွေဒုက္ခသစ္စာကြီးငါခံရမှာပါလားလို့ဒီလိုမြင်နေတာမျက်စိဘောက်ကနေပြီးနားဘောက်ကနေပြီးတခါ၆ဘောက်ကသစ္စာလေးပါးကိုမြင်နေတယ်ဒါကြောင့်မလို့အကြောင်းသမှုတရားပယ်လိုက်တော့ကိလေသာချုပ်သွားပြီဒိဋ္ဌိတွေပြုတ်သွားတော့ဘာလဲတဲ့မျက်စိကနေပြီးတော့အယုံမအမမားတွေမရှိတော့အဲ့ဒါကြောင့်မလို့သောတာပန်များဟာဒိဋ္ဌိဝိနည်းကိစ္စကိလေသာနှစ်ပါးပယ်သတ်တယ်လို့ဒီလိုပြောနေပြောတာလူတိုင်းလူတိုင်းပြောပါတယ်ဘာကိုမြင်လို့ပယ်တာတုံးများယုံမမှုကဘယ်လိုပယ်တာတုံးဒီလိုပြောရင်ဝိပဿနာယောဂီပုဂ္ဂိုလ်ကတော့မေးပါဗျာဥပဇင်းတို့ကူတော့မေးတာပဲဘယ်လိုမေးလဲဒိဋ္ဌိဘယ်လိုဖြုတ်လိုက်လဲကိလေသာဝိနည်းကိစ္စကိလေသာဘယ်ဟာပယ်လိုက်တာတော့ဒီလိုမေးတာမင်းရောအဲ့တော့သောတာပန်ကပြောတတ်တယ်ကြာသူရထားတယ်တရားကိုအဲ့တော့အကြောင်းအကျိုးမြင်နေတဲ့အရိပတိသောတာပန်ကြီးနော်ခန္ဓာ၅ပါးသာဖြစ်တယ်ခန္ဓာ၅ပါးသာဖြစ်တယ်ဆိုတော့ဒကာဒကာမများမြင်လိုက်တဲ့အချိန်ခါမှာအတိတ်ကမြင်တဲ့အမြင်မျိုးမဟုတ်ဘူးဘယ်လိုမြင်လဲတဲ့ခန္ဓာ၅ပါးသာဖြစ်တယ်ခန္ဓာ၅ပါးသာဖြစ်တယ်အကြောင်းကြောင့်အကျိုးဖြစ်နေတဲ့ယုံနာဆိုတော့သမှုတရားဒုက္ခကိုမြင်နေပြီသမှုတရားပယ်ထားပြီနိဟောတာဆိုင်နေပြီကိလေသာချုပ်တယ်မျက်စိကအဲ့ဒီတော့မျက်စိကလည်းအယူမှားအမှားမှားအမှားမြင်အမှန်သိလိုက်ပြီဘုရားကဟောထားတယ်အမှားမြင်အမှန်သိတာသစ္စာတဲ့ဘယ်လိုမြင်နေလဲတဲ့ခန္ဓာ၅ပါးယုံနံတရားဒုက္ခသစ္စာရဲ့သမုဒယသစ္စာရဲ့မြင်နေပြီအဲ့ဒီတော့သစ္စာလေးပါးကိုတမ်းမြင်နေတာအဲ့ဒီတော့ဒကာဒကာမများမျက်စိပေါက်ကလည်းအကြောင်းသိညာပယ်လိုက်တော့အကျိုးယုံနံဒုက္ခသစ္စာကြီးချုပ်ကုန်ပြီအပေလေးပါးသွားသိတာတဲ့ကံနေမရှိတော့ဘူးအဲ့ဒီတော့မျက်စီကလည်းအတိတ်ကအမြင်မျိုးမဟုတ်တော့ဘူးအတိတ်ကအမြင်မျိုးကပါလေတဲ့ဦးမင်းမြင်တဲ့အမြင်လေးအတိတ်ကမြင်တာလေဘယ်လိုမြင်နေလဲဒကမာကြီးတို့ပြောပြအောင်ပါဗောဒကာကြီးတို့ဦးမင်းကလည်းတော်တော်လောဘကြီးတာဗျအတိတ်ကမြင်နေလို့ရှိရင်ဘယ်လိုမြင်နေလဲဒကမာကြီးမြင်လို့ရှိရင်အာကြောလိုက်တာလှလိုက်တာဝါလိုက်တာဖြူလိုက်တာဒါပဲသိနေတာဗျဒကမာကြီးရဲ့မျက်စီနဲ့မြင်ပြီးတော့ပြက်သွားပြန်တယ်နောက်မမြင်မဲနဲ့တွေးနေကြမတီးဟိုဒကမာကြီးကကြောလိုက်တာဝါလိုက်တာနဲ့အတိတ်တွေတွေးတယ်ကွာလေးမထောင်ရက်ဆင်းရပါလေဥပဒေသိတာပြောတာနော်အတိတ်ကအဲ့ဒီလိုပုံပုံမျိုးကတော့တရားဓမ္မများကိုဟာကိုရက်ဆင်းရမယ်လားမဘာကြောင့်လဲတဲ့မရှိတာကြီးလဲတွေးနေတာဘကိလေသာအာရုံနဲ့ဒိဋ္ဌိကြီးအယူမအမမအစွဲမယုံနာကိုမြင်လို့မဟုတ်ဘူးယုံနာသိလို့မဟုတ်ဘူးအဲ့ဒီတော့ဥပဒေအတိတ်ကသိတဲ့အသိတွေအမြင်တွေပြောပြတာပါဗျအဲ့ဒီတော့တရားဓမ္မများအခုဟာကတော့အတိတ်ကလာတုန်းကအမြင်မျိုးတွေမဟုတ်ပါဘူးဗျမျက်စိနဲ့မြင်လိုက်တဲ့အချိန်ကလည်းအတိတ်ကအမြင်မျိုးမဟုတ်ဘူးအလားနဲ့ကြားလိုက်တဲ့အချိန်ကလည်းခွေသားမဲဝက်သားမဲတက္ကမအလားမဲနှွားသားမဲကြွဲသားမဲလို့ဒီလိုအတိတ်ကအကြားတွေအမြင်တွေမဟုတ်တော့ဘူးအနတ်နဲ့နှကောင်နဲ့နာလိုက်တဲ့အချိန်ကမှွေးလိုက်တာသင်းလိုက်တာကျိုင်းလိုက်တာပုတ်စော်နာနဲ့ရှင်သောနာနဲ့လို့ဒီလိုအသိတွေမဟုတ်တော့ဘူးအသိမှမြင်သွားပြီအမှန်မြင်အမှန်သိလိုက်ပြီဒါတကားကမှများအသိစိတ်တွေမက်လက်ပုံတွေကိုပြောတာနော်အဲ့ဒီတော့လျာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကလည်းအတိတ်ကတော့ဝက်သားဟင်းမြင်လို့ဝက်သားဟင်းကိုအရသာခံပြီးဝက်သားသတ်မှတ်စားတဲ့စိတ်တွေကျသားဟင်းစားလိုက်ပြန်တော့လေကျသားဟင်းသတ်မှတ်ပြီးစားတဲ့အရသာခံစားတဲ့စိတ်တွေဘယ်သာဟင်းစားလိုက်ပြန်တော့လေဘယ်သာသတ်မှတ်ပြီးစားတယ်ငါတလောက်စားလိုက်ပြန်တော့ငါတလောက်ဟင်းသတ်မှတ်စားတယ်အရသာခံစားအဲ့ဒီစိတ်တွေမရှိတော့ဘူးကိုယ်နဲ့အတွေ့နဲ့ချိန်မှန်လိုက်တဲ့အချိန်ကလည်းသာယာတော့အတွေ့လေးတွေ့လိုက်ပြန်လဲခန္ဓာ၅ပါးဖြစ်တဲ့ခန္ဓာ၅ပါးသာဖြစ်တဲ့အကြောင်းကြောင့်အကျိုးဖြစ်နေတဲ့ယုံနာပါလားဒီလိုပဲသိဒါပဲသိတယ်တကား၆ပေါက်ကအာယုံ၆ပေါက်ကဖြစ်ခန္ဓာ၅ပါးဖြစ်တဲ့ခန္ဓာ၅ပါးသာပြက်တယ်
ကြားလိုက်တဲ့အချိန်ကလည်းခန္ဓာ၅ပါးသာဖြစ်တဲ့ခန္ဓာ၅ပါးသာဖြစ်တဲ့အကြောင်းကြောင့်အကျိုးဖြစ်နေတဲ့ယုံနာပါလားလို့ဆိုတာသစ္စာလေးပါတားမြင်တော့အပေလေးပါသွားစီတတ်တဲ့အခါဟာတခါတည်းမေတ္တာစတက်ပလိုက်ဝင်ပွင့်မရအဲ့ဒါခန္ဓာ၅ပါးအကြောင်းအကျိုးမြင်တဲ့သောတာပန်အတိပတိသောတာပန်ပြညာရှိတဲ့သောတာပန်ကြီးဒီတစ်ခါတည်းသူကနိဗ္ဗာန်သွားခြင်းဖြစ်အဲ့ဒီတော့ခုနကတည်းကသတ္တခ
अनुसार तो डाबाये एक विषा अलासार तो डाबाये एक विषा अन्यासार तो डाबाये तो डाबां कौनसा सही हो जाएगा उम्मीद या ऐ या एक विषा तो डाबां अधिविधि तो डाबां अचानक जो प्यार तो डाबां नो ऐ ठीक अनुसार तो डाबां सही हो जाएगा तो ये अनुसार तो डाबां सही नो वह खाना आवाज़ उन्हें दिया अचानक जो मिले बेलो अचानक जो मिले ले तो वह अनुसार तो डाबां को तमारिया अचिंगन ने ने लो बेलो ले ये सब बांगो मिला जे चिंगा मा डगमा मिलो डगमा ये सब बांगो तो वह किलिता आयुं कांडा ले ली म्यांसी गाले में मिलो बुले ये सब बांगो कांडा ले सही नो सही को ना जा अधिविधि तो डाबानी है तो वह अचानक जो जाते तो डाबान सही दिखो बियोरा तो वह अनुदान तो डाबान समारी चिका नहीं लो मेरे जैसे सुबह अचानक जो जो मेरे सीने अचेने देखे ले जैसे का तो वह मचेने लाइफ किलेदा आयुं सही लिगा मेरे बियो तकमा ये लो सेन्या भी तकमा ये लो किलेदा आयुं खांसा ले जैसे का मेरे सी गाले में नियुं तकमा ले पियस वाले मेरे सी गाले में जा ऐसी जरा मतुबा मेगा सब ले ओ अतेने अनागा कुतुबा मतुई बेलो ले मेगा सब ओ निना युवे खाना खाना निरागा वेरने खाना सिंया भी निरागा सिंया खाना जुबिन भी सिंया भी यागा सिं जोला सिं जी पिट वाला का दिन खारे खाना वाला वेन्या ना निरागा खाना भी पिट वाला अचाऊ सिंया लिंग नेगा खाया वाला तो अते यो अनागा यो मटुई रहू ऐ अते इनागा मटुई रे फोटा बा चिसो बानो तुवा किल जिसो पांडुवा किले दा आयों खंडा दी रे जिस वालों मशीनों में दुगा अते इनागा मटुई रे सोचा बा सही जोरा ऐसा का अनुदान सोचा बा अल्लाह सात सोचा बा जो जाऊँ तो अल्लाह सात सोचा बा ना पैसा सोचा बा ने मिले जे सिसे किले का चुन सिसे किले मिले जे चिंगा तकामा ये लुटी युवे खाना वो रहने खाना दिन्या खाना दिन खाने खाना वन्या ने खाना नंग खाना लिवा ऊपर खाना दिया हुआ यागाती जोलाती सिद्ध खाना दिया हुआ चीज वाले दे चिंका मस्त सिद्ध के लिए का जगा जगा माये लो दिन्या पीले दे जब ये ने दे नौ सिद्ध ले वे मारो निना का युवे खाना खाना निरा वो रहने खाना दिन्या पी निरा यागा डोला मो आप जिसे कि पिया बाला लो शेष खेलेगा किलेजा आयों खाना ले तो नौ से गाली बिलाई जाए जब जिसो बांधुगा शेष ने नौ से सब जाए ऐरा का अल्लाह साथ होता है सही दिल रहा नो अन्य सा अति बड़ी जीरो वाले स्वामी होता है कुनारों का जिसो बांगो किलेजा आयों खाना ले तो डबा सो मस्त जिसे तो डबा � अन्याय साफ़ होता है जिधर वाले ने वाले ने सोचा बनी का पिकू में याँ अचाऊ ने अचाऊ ने जिधर जिधर तू का पिकू में याँ पिकू में याँ ने अचाऊ ने लाइट चिंगा पिसों पां अचाऊ आन लियो वाटे के लाइट ने लाइट चिंगा ले अचाऊ अचाऊ पिसे तो का ते साधु बनी रहो वें वें में याँ ने लाइट खाना आवा यूं नंदी चाले दे खाले खाना आवाज़ भी बिजी दे नाले दे खाले खाना आवाज़ भी बिजी दे साले दे अजाले खाना आवाज़ भी बिजी दे एक एक राती रोए ठीले दे अजूले खाना आवाज़ भी बिजी दे सीले दे सीले खाना आवाज़ भी बिजी दे तू अच्छे कोई मज़ा दे सोचा बानी जा अच्छा उसको मिले सोचा बानी तू बात डिड बोले स पिकू में यारे सोचा बाये, शिष्य ने नौ से सात जे सोचा बाये, शिष्य पिकू नौ का मेनू जरूर जरूर मिला, सोचा बांगा डेबिट और धरागांगो जाऊंगा उसे, सही डेबिट और आनो धरागांगो जाऊंगा
Sotavan sudah tanya lagi. Sehingga itu nabuk. Yogi di mulu. Siang-siangnya. Sekarang mah di yogi di nyanu. Itu sebuah pakong lu. Sekarang mah dia pakong di cara apa. Aku agak Sotavan yang nambia besi diri. Nambia besi diri. Atin nyamai ya. Wina nahu. Wina nah atin. Nambia koi. Nyema wa nyia be. Amin nyan atin nyan. Atin nyan sura bale. Nambia. Amin nyan sura yobie. Amin nyan nga yowin. Yobie. Atin nyan nga nambia. Aku ha nambia ku Sotavan. Diki diyo boy. Eto di diki ha. Dekarang ma mia. Diki ha yomha mu gili ta. Besa dede Sotavan mia. Diki piyo dede. Ba mien lu dede. Karanga ba mien lu. Ajongju mien lu. Disa li ba mien lu. Nino. Sotavan ha yomha ma ma. Biso ban dede li nino. Atin yomha jim. Biso ban yomha jim. Anaga yomha jim nama shiro. Diki piyo lede. Jibya inye te. Atin yomha jim. Biso ban yomha jim. Anaga yomha jim shiro. Atin yomha jim. Biso ban yomha. Anaga yomha. Kala song ma di lu viwa. Atin yomha nga beha le. Biso ban yomha nga beha le. Anaga yomha nga beha le. Atin yomha jim. Biso ban yomha jim. Anaga yomha jim. Raja mulu. Wini kisa ki li za. Yomha jim ki li za. Pele sura ba le. Atin yomha jim. Biso ban yomha jim. Anaga yomha jim. Eri yomha jim pele. Atin anaga biso ban ni tui ni lu shi. Pele na ima pala. Ma pele na imu. Eyo. Kodawa ni teki piu le jet. Biso ban tere li gu. Taku di le ike kada. Iko tamo di ni lu. Taku di le pi ni lu. Biso ban tere li ni lu. Eri lu tere li ni lai to. Atin jama tui ro. Uta kare kama ya. Ma yau li lo anaga si jama tui ro. Biso ban tere li. Kananga ba piete. Kananga ba piete. Biso ban tere li ni lo. Atin gu le ma tui ro gu. Ma yau li lo anaga si gu le ma tui ro gu. Ma miyau gu ro gu. Ma si piya niya di si gu abi. Atin su da piya duwa de. Yung nao ta. Atin da pa ma piya su da ma tui ro gu. Biso ban po la de. Yung nan da si do de. Eta. Atin gu le ma tui da ga. Atin san yo sen pe de. Ma yau li lo anaga si gu ma miyau gu da ga. Anaga san yo sen pe de. Biso ban san yo sen de pe de. O me. Biso ban san yo sen ga. Daga de ka ma miya. Atikala tijara ga daga chao pao ga ayong chao pao ga bie Amari zi nira ga mien lai de singa le Daga ma mien daga ma zi de daga mien daga zi de Kwe mien kwe zi nwa mien nwa zi Be mien be zi ye mien ye zi Do mien do zi dao mien dao zi Dari zi Alane nane cha lai de singa le Kwe zame we zame Daga ma zame daga zame Dilo zi Atikala zi Mui lai da zi lai da dilo zi Eh, aku biasa panai yuk, acam ada orang tua, tengkai beli di dalam dia. Biasa panai beli, beli di dalam dia. Kanang apa sih dia? Kanang apa lah dia? Lah, acam yuk acam sih dia tu. Beli di dalam dia. Eh, amanya aman di dalam. Eh, biasa panai yuk dalam beli. Ayuh, mama panai yuk dalam beli lagi. Eh, sota bangnya ha, tengki wini kita kiri lah, napa beli sura? Ateng yuk maling, biasa panai yuk maling, naga yuk maling, eh, yuk maling wini kita kiri lah, beli lagi. Jadi pelbagai pelbagai macam ni, ya. Eh, ni lo, tengah sotah bangnya pelbagai. Eh, tu, amian ni. Eh, ni lo, sotah bangga ni pelbagai. Tengah kan pelbagai macam tu ya. Tengah kan macam ni. Sari malo, sotah bang. Jadi begini kita kiri dah, napa pelbagai. Tengah kan macam ni, kama kiri dah, kau bahari. Bangku ni lo kau bahari ada macam ni. Suka wina, suka wina. Suka wina, suka wina. Eh, lo suka wina, suka wina tu lah. Atau yang berhenti mah, ni ni lah, payah sih kurang macam ni kan? Ni lah, yang gua ni. Atau berhenti mah, ni lagi tinggal mah yang gua ni lah tu. Ayuh, nak gua like kan dah lah, suka wina lah. Eh, yang gua kan dah ni. Atau yang gua, atau yang gua, atau yang gua, ya lah yang gua, atau yang gua, cuma yang gua. Atau yang berhenti gua kan dah lah, suka wina. Eh, ni yang dia gua. Kamaria le kau naro kanaku semua senyai lagi tengka. Kamari kau naro tengka ku kanaku ini pompa dia belu pia lari le. Tapi cakap kanaku ini pompa lari sura ku kanaku ini ni dia pelajar hebat le. Kamari cik ni, kamari cik ni, kamari cik ni dia demas tak kau ini buaya macam le. Pelajar hebat le demas tak kau ini buaya macam belu buaya macam le. Kebetul ni dia pun cik le ni ada aja. Kamari ku. กบริเนี่ยสิโลพ่วยจิโลเมียรอคานาโกซ้องดาไลเดชิงกาจารอเปรุเมียเนี่ยโกคานาโกจิฮากบริเนี่ยสิพ่วยจิโลเมียบิคานาโกจิเยญีนะลุงนี้กวยโลอูรีอะเตรีนะลุงนี้ดาญีเนี่ยคานาโกจิเสยะจังอาเยทาเลมะนาจิโลปอบัวบิจิโลเมียเนี่ย
Kanaguji, Ayozuji, Pielalai, Kanaguji, Popwabi, Ayidi, Piojala, Mielai, Kanaguji, Midi, Longjuani, Mielai, Kanaguji, Yimu, Yisan Kayino, Subwani, Mielai, Yogi, Mimi. Yogi, Yimino, the two Pioli Pionaji, Ha, Eria, Pinati, you worry me, Eria. Yogi, Mimi. Fuka with an hour, Toka with an adjudom. Eria, the Kanaguji, a Yogi, Yimai, Shigama. Takaramaya. ကိုခန္ဓာကိုယ်ကြီးဆရဲဆံကားရဲ့ထားတယ်မသားကြီးလို့မျက်စိကြီးတွေကလည်းယိုကြလို့ဒါပဲမြင်တော့တယ်အဲ့ဒါဝေဒနာကိုခန္ဓာငါးပါးကိုမရှုတော့ဘူးဘယ်လိုရှုလဲယုတ်ပြည့်ကြီးမြင်냐ပြီယုတ်ပြည့်ကိုနာနေကြောင်းသွားပြီအပြည့်ယုတ်ပြည့်ကြီးကိုဥပဒနာခန္ဓာဖြစ်ပြီအပြည့်တရားကြီးမြင်ပြီအဲ့ဒီတော့ကိုခန္ဓာကိုယ်ယုတ်ပြည့်ကြီးကပ္ပရိမျက်စိဖွင့်ကြည့်တယ်လို့ကိုခန္ဓာကိုယ်
ကိုကြီးအပြင်ဆယ်ရက်ဆန်ငါးရက်ထားတယ်မသာကြီးလို့ပုံပွားပြီးအရေးဒီပြောကြနေတာလည်းမြင်ပြီးခန္ဓာကိုယ်ကြီးဆယ်ရက်ဆန်ငါးရက်ထားတယ်မသာကြီးလို့လည်းမြင်ရပြီးပြက်သွားပြန်ပြီရင်မြုပ်ကြီးဆန်ငယ်ကြီးစူပွက်လာလာလည်းပြက်လိုက်ရင်မြုပ်ကြီးဆန်ငယ်ကြီးစူပွက်လာလာလည်းမြင်လိုက်ပြက်လိုက်အဲ့ဒီလိုခန္ဓာကိုယ်ကြီးကိုပုံပြက်တာကြီးမြင်ပါရဲ့အဲ့ဒီလိုခန္ဓာကိုယ်ကြီး
Siapa jadi orang tegar? Tegar mana? Kau kena kau pungje tu. Kuniya kena ni le pungje bi. Bahaya jila janda. Tegamari tegari mami no. Ha, saya sengaja thale mazaji di lupa je tu. Kau kena kau saya sengaja thale mazaji lupa cham niye. Bahaya mana di lupa ni? Bahaya di lupa ni? Kau kena kau pungje thari ni no. Ayo suci ni no. Tolong kalung ayo suci ni no. Saya sengaja thale mazaji lupa kena kau yupa ji ni no.ตลอดกาลงยุบเยจีจีไปเสียสังหารถ้าเรามาตายยุบเนี่ยนะถ้าจะมุดตลอดกาลงกูขานากูปงเปียดเดชส่วนตุ้มยาขานากูปงเปียดไปอันนู้นเปลี่ยนเปลี่ยนอะไรสิไอ้เราโกขานากูปงเปียดจ้ะถ้าการกรรมมาเปล่าตลอดกาลงเสียจีเลยเสียจีเอาไปเสียจีเลยอะกาวเลี้ยงเนี่ยโอ้มาลุเสียจีแต่การกรรมมาเปล่าอุ้มเจ้าอดีตการเนี่ยนะเปลี่ยนอะไรเนาะอุ้มเจ้าอดีตการอะไรมาถ้าการมาดีสิเลยจ้ะถ้ามาดีสิโรอดีตการเราถ้ามาดีสิโรขณะนี้ปงเปียดมาชีวิตมึงก็ขณะกูอันนั้นเจ้ายุบเยจีเนี่ยมาเจ้าทางนี่เลยไม่เอาหน้าเลยไม่เอามาเนี่ยเนี่ยเราดูท่านเนี่ยเนี่ยตลอดการลงทางเป็นเนี่ยเนี่ยเราโกขณะกูจีกูเสียสังหารถ้าเรามาตายยุบเนี่ยเนี่ยเราเนี่ยเนี่ยตลอดการลงเสียจีโรถ้าเขาได้ที่อาจีเนี่ยเนี่ยเราเนี่ยเนี่ยอากาวเนี่ยช่วยมาแล้วกูอีกเขมรเลยกูสั่งไปอายุนี่เนี่ยเจ้าอากาวเนี่ยช่วยอุ้มมาแล้ว อากาวเนี่ยชีวมันละกูอีกขานากูอาเจี๊ยนเนี่ยดอกกูอีกถ้ามากูเก้าหน้าดีเนี่ยมีมันละอายุนี่เนี่ยสั่งไปเจี๊ยดถ้ามาเลยมันชีวมันเอาถ้ามาไม่ชีวมันเอาถ้ามาเลยเสียสังหารถ้าเรามาตายยุบปุ๊บปั๊บมีที่ลมเย็นเนี่ยกูขานากูเนี่ยเสียสังหารถ้าเรามาตายยุบปุ๊บปั๊บมีเนี่ยไอ้ลูกปุ๊บปั๊บมีเนี่ยดอกกูขานากูมาไม่เนี่ยเลยดอกถ้ามาหน้ามันก็เช่นเอาย้อนอะไรถ้ามากูขานากูย้อนลูกถ้ามามาย้อนนะกูขานากูมา ไม่ยอมเห็นแต่ก็มาจะมาอุ้มละก็ขานากูปงเปียลุแต่ก็มาว่าปงเปียกูขานากูผิวดาวเวชชอดาวเวชลาดาวเวชวาดาวเวชที่รู้มีเนี่ยแต่ก็มาว่าผิวดาวเวชชอดาวเวชลาดาวเวชดาวเวชเนี่ยไอ้ที่เราสารามยาหาเด็กก็มาคิดเลยว่าข้องบาร์เรลุที่รู้เปลี่ยนที่เปลี่ยนอะไรสิบ้านยิ่งรู้ข้องบาร์เรลุบ้านยิ่งรู้ข้องบาร์เรลุยูบีจีมีนรู้ทุกข้าวเวนากูทุกข้าวเวนาเปียบีไอ้ที่เราทุกข้าวเวนาเปียเราตลอดกาลงแต่ก็มาเนี่ย เนี่ยไอ้เด็กสิงห์ก็ตลอดการลงมาญาติอาวุโสอภิปรายจีนี่เนี่ยหรอมาแล้วหน้าเดียร์จีตลอดการลงมายุบเยี่ยจีสุยุบนั่งเยี่ยสุยนั่งเยี่ยจีเนี่ยนะยุบเยี่ยสุยุบเยี่ยจีเนี่ยนะอุปนิบวะอุปนิบวะนะกูจริงจังตัวสิงห์เลยหรอมาสิงห์เลยบุไอ้เด็กเนี่ยสิงห์อาจจะมาจริงจังที่สิงห์เป็นตัวบุญเนี่ยเนี่ยสิงห์มาสิแต่กันเนี่ยหรอขัดเจี๊ยเจี๊ยสิบปีแล้วแต่การเด็กเดียร์เลยใช้ยังอุมาบุแต่การมาไม่ได้ไอ้เด็กตลอด
ာတက်သာမလားလို့လွတ်မလားလို့ကြည့်တယ်ကြောင်စင်းတို့ဘုရားကြီးလည်းပုတ်တာဧကကရာကိုဧကောသမောကိုတခုတည်းတည်းကိုသိနေတာကြောင်စင်းတို့ကြီးလည်းမခံနိုင်ဘူးပုတ်တာပဲကြောင်စင်းတို့ကြီးပုတ်တယ်လို့ပထဝီမြေကြီးကြီးကိုကြည့်လိုက်ပြန်တယ်ပထဝီမြေကြီးလည်းပွားစီပွားစီနဲ့ပုတ်တာရေရင်ကြည့်လိုက်လည်းပုတ်တော့တောင်သမုတ်တရားအကုန်အပုတ်ကြီးအာဟုကတရားကြီးမရဏတရားကြီး
ดาวะอปุตโตจิเมรเนียเปียเปียเปียไอ้โดมาจอกทาโอ้ไอ้โดมานี่ไม่เอียญาไม่เอียผิดไอ้เจ้าโดมาตะลอกะโดมาผิดปုံเปียชาจิเมรเนาะตะกะโดมาเนี่ยตะกะมาสิเนี่ยอนาคตจะบ่าวมะไอ้โดตะบาวะเปียดาเนาะตะกะมาจิเนี่ยก็จะปုံเปียโดสิเยตะกะจิจิเลยโดสิเยโกขันนาโกปုံเปียชาจิโกเสยะ 35ခန္ဓာကိုမမလို့ခြင်းရင်ဒကမကြီးဒကကြီးခန္ဓာလေးလို့ကျွန်မအောင်မလားဟိုအပုံကြီးမြင်နေဒါကြောင့်မလို့သရဂာမြားဟာကာမကိလေသာခေါင်းပါးတဲ့ဆိုတာဘာကိုမြင်လို့ခေါင်းပါတာတို့ရုပ်ပြည့်ကြီးမြင်လို့အာသုဘမရဏတရားကြီးကိုမြင်လို့သဘာဝနာကြတော့သဘောလေးဒီစိတ်ကလေးကိုပြောတာဥပဇင်းမြင်တဲ့အမြင်လေးအသိလေးကိုပြောလာတာဥပဇင်းပုံပြတ်တော့တလောကလုံး ဒဂမကြီးပါပြတ်တော့ဒဂမကိုခန္ဓာကိုယ်ကမနစ်သက်တော့ဒဂမပါမနစ်သက်တော့အဲ့ဒီလိုဒဂါဒဂမများလက်ခြင်းခြင်းသုံးသပ်တရားရောကြီးပုံကိုယ်လေးကိုခန္ဓာကိုယ်ဆက်ရက်ဆံရက်ထားတဲ့မမကြီးလို့ပုံပြတ်တာမြင်တော့ကိုခန္ဓာကိုယ်မမလို့ခြင်းတော့ဒဂမကြီးဒဂါကြီးနာကိုကတ်နိုင်ပါဦးမလားလို့ခြင်းပါဦးမလားအဲ့ဒါကြောင့်မလို့သဒ္ဒါဂါမများကာမကိလေသာခေါင်းပါတယ်ဆိုတာအဲ့ဒါကြောင့်သဒ္ဒါဂ
နာမလည်းမသိဘူးဖြစ်ထားလည်းမသိပြတ်ထားလည်းမသိသဘာဝသစ္စာကိုလည်းမသိမသိတော့ပုံမပြတ်တော့စုံမဲ့နေတာပေါ့ဒါကြောင့်မလို့ပုံပြတ်အောင်ဖြဲကြတော့ပုံမပြတ်တော့စုံမဲ့တယ်အဲ့တော့သံဃာဓမ္မများခုနကလေးနဲ့ခောက်ဥပမာလေးကိုပြောအောင်ပါတရားကတော့တော်ပါတော့လို့ပြောပြီအဲ့တော့ဥပမာလေးအကြောင်းအကျိုးလေးတော့ပြောအောင်ပါအဲ့တော့ဒကမာကြီးဒီပုံပြက်လို့ရှင်ရင်လည်းဒကာကြီးပုံပြက်ကြနေမှာအဲ့ဒီတော့ဒီရုပ်နဲ့ရှင်အောင်စိတ်တစာဖန်ဆင်းထားတဲ့ရုပ်ဟာပြန်အကောင်ဥပါဒံအခုတော့ဆွဲကန်းနေတာအကောင်ကိုထင်နေကြတဲ့အတုပါကိုမမြင်မရဏတရားကြီးနဲ့မမြင်မှုကောင်းတာတွေကိုဖြူရပဲချောတာပဲလှတာပဲဝါတာပဲဒါတွေပဲမြင်နေကြတော့ကိုယ်ခန္ဓာကိုယ်ပုံမပြက်ကြတော့သုံးမဲ့တဲ့ဓာတ်တွေတဲ့နှက်တဲ့ကန့်နေကြအောင်ကိုယ်ခန္ဓာပုံမပြက်လို့ဉာဏ်ခန္ဓာတွေပုံမပြက်ထားဗျကိုယ်ခန္ဓာကိုပုံပြက်ပြီဆိုရင်သူများခန္ဓာလည်းပုံပြက်နေမယ်အဲ့ဒါဒကာဒကမများအဲ့တော့ကိုယ်ခန္ဓာကိုပုံပြက်အောင်ပြက်အဲ့တော့ဒီရုပ်နဲ့ရှင်တာစိတ်ကဖန်ဆင်းထားတဲ့ရုပ်ပြမြင်လိုက်တဲ့အချိန်ကမှချောတာလို့နာညွတ်လိုက်လို့ရှင်ချောတာကိုဥပါဒဖြစ်သွားတယ်စိတ်ကဖန်ဆင်းလိုက်ချောတယ်လို့ဥပါဒဖြစ်သွားတယ်အပြက်ကိုရှုလိုက်ရင်အပြက်ဥပါဒံအကောင်ကိုရှုလိုက်ရင်အကောင်ဥပါဒံအဲ့ဒီတော့အကောင်ဥပါဒံရှုလိုက်ရင်ယာကစိတ်တော်သားစိတ်အပယ်သွားလိမ့်မယ်အပြက်ဥပါဒံရှုလိုက်ရင်အပြက်ကိုဧကဂရတိလို့အပြက်ဥပါဒံဖြစ်သွားလိမ့်ဆိုရင်ယာကသောတာမောဟမဖြစ်ဘူးအဲ့ဒီတော့တရားဓမ္မများစိတ်တစာဖန်ဆင်းထားတဲ့ယုံမှန်လည်းမသိနာမှန်လည်းမသိဖြစ်တာလည်းမသိပြက်တာလည်းမသိသဘာဝသစ္စာကိုလည်းမသိတော့စိတ်တစာဖန်ဆင်းထားတဲ့ယုံမှန်မသိပဲဟုတ်ဥပါဒခန္ဓာရူပခန္ဓာဝေဒနာခန္ဓာသင်ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာနဲ့နာမ်ခန္ဓာလေးပါတဏှာငါတွဲလိုက်ကြတာခန္ဓာငါပါလည်းမမြင်ဘူးယူပက်ခန္ဓာလည်းငါဝေဒနာလည်းငါသင်ညာလည်းငါသင်္ခါရလည်းငါဝိညာဏလည်းငါဒီငါကြီးတွဲတာအဲ့ဒီတော့စိတ်တသာဖန်ဆင်းထားတဲ့ယုတ်မှမသိနာမမသိတော့ဆွဲလာကြတာအဲ့ဒီတော့စိတ်တသာဖန်ဆင်းထားတဲ့ယုတ်ဟာဒကာဒကမများပြောပြမယ်ဥပမာစိတ်တသာဖန်ဆင်းထားတဲ့ယုတ်ဟာမသိကြတော့ဒကာဒကမများကျောက်ကုံတဲ့တယောက်ပဲဗျာဥပမာပြောမှာတော့သဘောဝင်လာကြကျောက်ကုံတဲ့တယောက်ကကြောင်ရောင်ကြောက်ဝဲသွားတယ်ဗျာကြောင်ရောင်ကြောက်ဝဲသွားတော့မျက်စိလည်းလမ်းမှပြီးတော့တောင်းအုပ်တစ်ခုရောက်သွားတယ်ဒကာဒကမများတောင်းအုပ်တစ်ခုရောက်သွားတော့ဒီတောင်းကြီးကလည်းဘလို့မှအုပ်ဆိုးနေဘလို့မှအုပ်ဆိုးနေတော့ကျောက်ကုံတဲ့ယောက်ျားကလည်းမျက်စိလည်းလမ်းမှပြီးတော့မှောင်သွားတော့မိုးထုတ်တဲ့အချိန်ခါကျတော့တော်ကြီးကိုရွာကြီးမှလို့ဝင်သွားတာပေါ့ဗျာတော်ကြီးကိုရွာကြီးမှလို့ဝင်သွားတော့ဒီတော်ကြီးကလည်းဘလို့မှအုပ်ဆိုးတဲ့တော်ဘလို့မှကကြောက်ကုန်တဲ့ယောက်ျားမြင်တော့တော်ကြီးကိုရွာကြီးဖန်ဆင်းလိုက်ရွာကြီးဖန်ဆင်းထားတော့အိမ်ကြီးနဲ့ဖန်ဆင်းထားတယ်ဘလို့မှဘလို့မှကဖန်ဆင်းထားတော့ကြောက်ကုန်တဲ့ယောက်ျားဟာမိုးကလည်းချုပ်သွားတော့မျက်စိနဲ့လမ်းမသွားတော့မိုးချုပ်တော့ဘလို့မှအုပ်ဆိုးတဲ့တော်ကိုရွာကြီးချင်မှပြီးဝင်သွားဝင်သွားတဲ့အချိန်ကမှအိမ်ကြီးနဲ့တွေ့တော့အိမ်ကြီးဖန်ဆင်းထားတာကိုဘုသူမလားရွာကြီးကိုဖန်ဆင်းတာအဲဒီတော့ကြောက်ကုန်တဲ့ယောက်ျားကငါတော့မိုးချုပ်ပြီမျက်စိလည်းလမ်းမှတော့ရွာတော့တွေ့ရွာထဲဝင်သွားတော့ငါတော့ဒီတညဖို့မှာတော့ငါဒီရွာထဲတဲကိုပြီးအိမ်ကြီးတဲကိုဖို့အိမ်ငါဝင်မင်းမပဲလို့
小伙子要嫁个不如嘛反正啥的哎我也没多少宝贝。我也没来信卡家了。小伙子要嫁我也没来信卡不如嘛哎我也没了。不如嘛呢哎你反正这个不如嘛的路上反正他。路上反正他的小伙子要嫁我也没了。真的呀真的好听你也记得浪漫了路。真的这个不要的呀路哎你路。小伙子要嫁个飘来。飘来就不如嘛了。这把心这把心就小伙子要嫁个你自己来妈的给一家的问啥了不你不如嘛个呢拿着去搞到啥了没就问啥了不不如嘛个呢问啥的小伙子要嫁个的问啥问啥了没过冲你一家的没过地方的冲原来的旁边他了不不如嘛个呢一旁边他的不如嘛个呢不如要飘飞到如果问旁边他反正他说叫我来要家个了不如嘛妈妈的不如呗天嘛如呗天嘛你说没过多年家了叫我来要家个不如嘛不没别人没来的新年这样叫我来要家哦以前啊这要车吧啦没嘛这要车都这个没辛苦啦都要家没辛苦啦那都没事我妈别的叫我来要家个不如嘛没几来别都没几来的小伙子要嫁个可能要嫁可能要开门的别多少小伙子要嫁你都没来不如嘛了嫁掉一点这么开门的没几把户如了把钱如标哎呦不如嘛了嘞都如了把路标来的这边一年前小伙子没都标来的这么来如了把呀你都标你都标来的没过说我的家说你家说小公子要家呢不如嘛呢不如三个家这个里表家说家的不理表家说家说这个嘛呢这个说的你要再说的七家家家的不理不如嘛呢小公子要家呢七家家家的包括家的不包括家的不如嘛的阿妈讲阿丢是高的小公子要家不阿丢是高的小公子要家的不如嘛我阿们当亲娘弄了不呀哎呦这哪个那个那个那个送了不如嘛阿就是最高的最高的不如嘛我你在发呀比如说你了不亲娘弄你了不叫我的要家了亲娘弄你发呀你在你的心看吗这哪个那个那个送了家的心看叫做叫公的要家也三年前为啥不掉个戏去为啥不掉戏的心看叫做为啥不分一天啊新年进来为啥不新年进来的先看见了那个年轻啊叫用叫为多的。别人家要你把这个来新年进来的先看。小狗呢要加下去不如嘛欧洲的照顾为人比较不如嘛呢包括你的欧洲多年。哎哟小狗呢要加的。为啥不分一天啊哦那个年轻要那个年轻下去。家家内路新人片不如嘛啊咱看一下都麻烦吧那安利安娘地比着那个年轻安利不用麻烦了为啥不分年轻啊安利安娘地那个小公子要嫁去小公子要嫁个怎么宽难不保家不如嘛啊就是高哪个哎你说为啥不分年轻啊安利安娘不分年轻是不如嘛啊咱看一下嘛就是接下来的先看叫阿妈的脉搏过阳过啊跳得比较阿妈的门立就好了阿爹们会口口口了。口了的情况叫我们要这个累了累了阿爹们接了。为啥不等一天啊叫我们要这个就是。等一天没这家吧那挂等一天啊为啥不等一天啊一挂等一天拿着没把压力一挂等一天啊拿着不变成要不等一天啊都拿心里一挂。叫我们要这个叫你的宝贝。一生一件没嘛压力没嘛压力一生一件那就没嘛生一件为啥不生一件啊为啥不生一件啊别就叫啊生一件没压他的没嘛啊如果是某不管生一件不如嘛啊没生一件家家没没有路西没没嘛没讲戏没没嘛啊你也看不看的你也管他闹你也得捉你的生一件没讲戏为啥不生一天啊哎呦叫一叫。小公子要嫁啊
为啥不等一天叫来在隔壁那边边地边地来点请看见了都没嘛都不能嘛我接一点请看见了你要从这样的你呢反正我接来就反正我接来就我呢就我呢了为啥不等一天行吗阿妈这边讲一讲就一等一天没叫他了妈也过等一天啊我没嘛哈的你要从这样的你的话妈呢他那么一起来就来捉你了，我，我没嘛，就是讲的，我拿了么回来，你等下先，哎，就叫，叫我们要家，为啥不？哎，等下先，没拿叫他们，没有我没嘛，到了家家了，不如嘛，我们杀他的，我没嘛，我就是讲没我等下先，我们回来如果等下先，哎，没等下先，我叫没我，为啥不等下先？没路叫的，没嘛，谁知道看脸上的有我等下先？没没嘛，我把这米来比着，你出的哎呀个，看中国路线，没一个出里面，没没嘛一个出不过等人，没这样比着没，我把这米来考比着出去。小工来要这个，为啥不等人家表来在这看的，表那边这看的，都没嘛，不弄嘛不这看的，我把这米来考比，你不来也考着，你不来也考着了，都一个来出的，不弄嘛一个不出，没出呢，谁知道盘点他的油，谁知道盘点他的油？啊，也没出来不？啊，也没出来咋的？慢那边，慢着。为啥不等下去是这个偏焦的？等下去，明焦的慢的话，俺们嘛好，你也吵不干的，你也慢的，碰到你个来做的慢的，你不的，哎呀，给我出来点，今个哎呀，你们出来不慢的？俺们嘛，我火焰台不管等下去，俺阿舅叔讲的等下去啊，哎，等下去，再去，再去，好在老百姓心里等下去，俺妈的没等下去。没拿掉的哈，我自己家家没，几位都等眼睛，你呀，哎呀，一点健康嘛，三老叫得些几点健康家的，得些家呢，那些家家的，没没过装逼的，没办法记着啊。哎，你都为啥不等眼睛啊？你都麻痹了偏我，小公呢要讲个为啥不等眼睛掉的在，这看的，一边拿的健康家的。没送他不干嘛呀没送他先看着你要说不定咱们家的看你不要家说家不不如嘛干嘞谁给他翻身他的路要翻身他的路路这边翻身他路太慢你来叫我们要家的你要家的不定咱们家的看你不要叫我们要家没没叫他看的这些家那些家家的当然叫这些家家家的为啥不翻眼睛叫的在乎他看的没过冲逼他看的这个哎，你讲了嘛？谁的个反正他的又表皮着，咋地是有经验？咋地是有经验的？回头面来的，你会计干的是好老几年，你会计干的也混老几年。啊，最近那招我表不起，叫你退避下级的当改皮着。看那估计俺没机会，没拿大几年的，哎，你都面到小姑娘要嫁个了，我说谁的个反正他的又。不如嘛个，阿就是讲到谁是在盘点他了，哦，阿看到谁是在盘点他的有如阿尊标配到，不如嘛阿尊标到，哎他妈交工的要加，你老表交配，交到嘛哎到嘛，成年纪的交工的要加，阿看呢，我两眼睛表来的是个马拉瓦拉，不如嘛伊瓦拉，阿看呢，我比如先弄弄南国呀么些。我苦你记录起人品，不如马样啊！老难我也没事，老多比说也我多，自己家家啥都麻烦，不如马虎。你那个阿姨叫多比，叫比，叫多爱着嘛，不如马样啊！老不如我比啊嘛，没得路讲的，讲了嘛。哦，我爸那的，他妈的是嘛的呀？不如马罗虎都爱表你，不如马爱表你，我爸那的怎么做呢？他妈的，我内中的阿改口来不行，不行，不如骂非路线了，我落马呗，不如骂没非路线了，我到经理底下落马呗，叫呗，哎，落马，都扒拉的，怎么处理？我来下的，对着，怎么处理嘞？对嘞，对哟，不如骂一表你的，这个嘛，内中我的卡的，不如骂内中我，扒拉的，怎么处理？这阿改口就不如骂内中表我，表多少嘛？哎，落马，不如骂人啊。俺都落笔，嘿，说差哦，俺都落笔，哎，阿胡来呗，这个俺那个妈娘个嘞，有别几个没人家了，
ဒီကတော့ဖြစ်ကြတယ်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 ဒီက
ဘာလို့မှန်းနေမသိနာမှန်းနေမသိပြစ်ထားလည်းမသိပြတ်ထားလည်းမသိသဘာဝသစ္စာကိုမသိဥပါဒံခန္ဓာကိုမသိနာရတဲ့ဘလို့မှာကအပြုစုကောင်းတော်လေဒီဟူတန်လေးသာယာတော်အတန်လေးသာယာတဲ့နှစ်သက်တဲ့ဘလို့မှာအပြုစုကောင်းစိတ်စိတ်ဖန်သေးတာဥပါဒံခန္ဓာကိုမသိနှာခေါင်းနဲ့အနံနဲ့ဒီမှန်လိုက်တဲ့အချိန်ကားလျောအနံနဲ့နှာခေါင်းနဲ့ဒီမှန်လိုက်တဲ့အချိန်ကားကပွင့်လိုက်တာစင်လိုက်တာဘလူမာကအပြုတ်အစုကောင်းတော့သာယာတဲ့နှစ်သက်တဲ့တားတွေတဲ့ကန့်ညီတဲ့လျှာနဲ့ရာသာနဲ့ပေါင်းစုံလိုက်တဲ့အချိန်ကားမှာလျှာဘလူမာကအပြုတ်အစုကောင်းတော့ချွန်လိုက်တာအရသာရှိလိုက်တာချင်းလိုက်တာစလိုက်တာဖန်လိုက်တာအရသာခံစားတဲ့ဘလူမာကအပြုတ်အစုကောင်းတာကိုသိက္ခာဖန်ဆင်းထားတယ်ယုံမှမလို့အဲဒီတော့လျှာနဲ့ရာသာနဲ့ပေါင်
Yao, Kone, a twinet, Timan like that in Kala, Panumaga, a few so gong, no fly out in his that dark with a Kanye Yao, Manonet, the man, a pounce on like that in Kala, Panumaga, a few so gong, no sages are Panzenta, the young manamati, Namanamati, Pietalamati, Pietalamati, Ubadan Kana Ulamati, Panumaga, a few so gong, no fly out in his that dark with a Kanye, the Bajong Five Kyle. ผมมาเปลี่ยนญาณลูกขันธ์กูปုံเปลี่ยนยังซုံးไม่ซုံးไม่ตรงมาตาด้วยรอกไอ้นี่တော့ตะกาธรรมมาญาติญญะอพุมาตะกาธรรมมาญาที่เราไปห่อมาเนี่ยเพียงอาจ่ามาอนิดิอนุญมีห่อบ่มั้ยตะกาธรรมมาญาไอ้นี่တော့ตะกาธรรมมาญาเตียะและไถ่หาวอุปเนี่ยเตียะไถ่มาแจกเลยอ่ะไอ้นี่တော့คุณน่ะจောက်กูเลยยောက်จ๋าหาเพียงบรรลุมหาเพียงเลยจောက်เพียงไล่จ้อมมาไอ้เดียวมาลุเตตะกาธรรมมาญาไอ้นี่တော့ตะกาธรรมมาญาเลยเว้ย วิปัสสนาเตียะจิญญาอัตถุเตยอกิปุคคุมันเณญะมนุษย์ตัตตะตรงละบะอย่าเก้อตเตียหลูเย้ลุผิดละเดฉิงคาโกรมะญัตสวาพะยะตาธนาโรจีเนี่ยหมี่เดฉิงคาธรรมเยรณารีเนี่ยปွင့်เล้เนี่ยฉิงคาต้องๆบะเลหมี่บิตมะทะวิปัสสนาเตียะจิญญาอัตถุไนบิยกเป็ดจีเมียนบิจอกกงเตยอกจ้าลุยกเป็ดจีเมียนบิบลุมะ เลเจ้าโกธรรมโทเนี่ยคုတ်ปี้ดลดอ๋องปิ่นไหนยะบาสิกุ้งเนาะตรี